ဆိုတဲ့တော့ခုနနာရီခွဲပြီးလို့9မိနစ်ရှိပါပြီမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုတနာရီခွဲခန့်မြအချိန်ယူပြီးတော့နာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်ဒီကနေ့သာသနာတော်နှစ်2555ခုကောဇာတက္ကီ1383ခုနောင်တကူလဇန်9ရက်2012ခု3လပိုင်း29ရက်ညချမ်းအခါကာလမှာမန္တလေးတိုင်းဒေသကြီးပြင်ဦးလွင်မြို့ဈေးတောင်ကျောင်းကြီးအတွင်းမှာတည်ထားတဲ့ယတနာခုနှစ်သွဲဓမ္မယုံတော်အတွင်းမှာဆင်ញင်ကျင်းပတဲ့ဓမ္မပူဇာတရားပွဲတပင်မှာဓမ္မရောင်ကြီးအဖွဲ့သားများကြီးမှုကျင်းပပြီးတော့ဦးဇင်းတို့ဓမ္မဒါနအလှရှင်များဖြစ်ကြတယ်ကွယ်လွန်သူဦးလေးတော်လေးများနဲ့ညီဖြစ်သူတတ်သားစံထွေအားရည်စူး၍ဒုရာဂံဘိုစံတော်ဒေါ်စန်းစန်းသေးတမောင်ကြီးဖြိုးတော်မိသားစုစစ်တက္ကသိုလ်ကွယ်လွန်သူဖခင်ကြီးဦးမောင်မောင်ဆက်သွယ်ကြီးအားရည်စူး၍ဒေါ်တန်းမြင့်သမီးမနှင်းနှင်းဦးမိသားစုတန်တိဒုက္ခအသင်းသူအသင်းသားများဒုရာဂံဘိုစံသေးဦးဒေါ်ခင်အုံးမြင့်မိသားစုစစ်တက္ကသိုလ်ဥကျော်မျိုးဝေဒေါ်စန်းစန်းရွှေသမီးရွှေပြည်စုံသားမျိုးပြည်စုံရွှေဆိုင်မိသားစုတို့ရဲ့ဓမ္မဒါနကောင်းမှုနဲ့တကွဖြိုရည်အလှရှင်များဖြစ်ကြတဲ့ဥစိုးသိန်းဒေါ်သိန်းကြီးထွေးမိသားစုနမ်းမြိုင်နဲ့စရှိတဲ့ကုသိုလ်ကောင်းမှုရှင်အပေါင်းတို့ရဲ့ကုသိုလ်ကောင်းမှုကိုအကြောင်းပြုပြီးတော့ဒီကနေ့ညတရားတော်မှာပေါင်းတော်ကောင်းတို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုနာယူကြည်ညိုခွင့်ရကြတယ်။ဦးဇင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်များကိုဟောကြားခွင့်ရပါလေ။ဒီတော့ဒီကနေ့နောက်ဆုံးည၄ညမြောက်ပိဋကပေါင်းတော်ကောင်းတို့ကိုဦးဇင်းတို့ဗာတရားဟောမှလည်းဆိုလို့ရှိရင်တန်ယုတ်တနိကေမဟာဝကတန်ယုတ်ပါဠိတော်မှာလာရှိတဲ့တတိပဌာနတန်ယုတ်တတိပဌာတရားတွေကိုအမျိုးမျိုးဂုံတင်ပြီးတော့ဟောကြားတော်မူခဲ့တဲ့သုတ်တန်တွေအများကြီးရှိပါတယ်တတိပဌာနဲ့ပတ်သက်ပြီးတော့ဟောထားတဲ့သုတ်တန်တွေအဲ့ဒါဒီကနေ့ညဦးဇင်းတို့သုတ်တန်တွေကို10ပုဒ်လောက်ပြောမယ်လို့စိတ်ကူးထည့်ထားတယ်တူတူလေးတွေနော်ဒါပေမဲ့လို့ပိဋကပေါင်းသူတော်ကောင်းတို့ကိုတတိပဌာတရားအားထုတ်တဲ့အခါမှာအားဖြစ်စေဖို့နောက်ပြီးတော့တတိပဌာန်တရားနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောခဲ့တဲ့တရားဒေသနာတော်တွေကိုဓမ္မဗဟုသုတများစေခြင်းလို့တစ်ခုတစ်ခုရဲ့အဓိပ္ပာယ်ကိုအသေးစိတ်ဦးဇင်းတို့မပြောတော့ဘဲနဲ့အရှိကိုအရှိတိုင်းလေးပဲချပြလိုက်မယ်ကိုဉာဏ်နဲ့ကိုပဲချက်ထွင်ပြီးတော့စဉ်းစားရမှာဟုတ်လားသုတ်တန်တစ်ပုဒ်ကိုပဲဦးဇင်းတို့တရားတစ်ပွဲဖြစ်အောင်ဟောမယ်ဆိုရင်လည်းဟောလို့ရပါတယ်ဒါပေမဲ့ဦးဇင်းကအဲ့လိုနောက်တော့ဖြစ်မလားမသိဘူးပေါ့လေအခုတော့အဲ့လိုမဖြစ်ချင်သေးဘူးเนาะသုတ်တန်လေးအများကြီးကိုဟောခြင်းတယ်ဘုရားဒီလိုဟောခဲ့ပါလားဆိုတာကိုတထိုင်ဆိုရင်တထိုင်တိတိတာတာပိဋကပေါင်းသူတော်ကောင်းတို့ကိုရသွားစေခြင်းတယ်ဦးဇင်းကတရားဟောတာနည်းနည်းတော့လောဘကြီးတယ်ဟုတ်လားအဲ့ဒါပိဋကပေါင်းသူတော်ကောင်းတို့ကလည်းပဲတရားနဲ့ပတ်သက်ပြီးတော့လိုချင်တဲ့စိတ်တွေအများကြီးမွေးပြီးတော့နာယူကြည်ညိုကြဖို့ဟုတ်လားဦးဇင်းကစဉ်းစားကြည့်တယ်ပထမဦးဆုံးရက်ကလည်းပဲဗတ္တရားတော်ကဲအမေလေးတွေအဖြေလေးပါတဲ့နော်ဒါမှ၄ရက်ကျင်းပတာအမေလေးတွေအဖြေလေးပါတဲ့နောက်ရက်ကျတော့တန်ဖိုးရှိသောလူမင်းရဲ့ရှင်မှာရှိရမယ့်အင်္ဂါ၄ပါးတဲ့မနေ့တုန်းကစေတနာထိုက်သောစကား၄ခွန်းနဲ့ဒီနေ့တတိပဌာန်၄ပါးဟောမှာဟုတ်လားအဲ့ဒါပို့ပြီးတော့တရားကောင်းစဉ်လေးတွေလည်းမှတ်ရတာလွယ်တာပေါ့လေဟုတ်လားဒါကြောင့်ဒီကနေ့ညတော့ဦးဇင်းကတတိပဌာန်တရားတွေနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဟောကြားခဲ့တဲ့သုတ်တန်တော်တော်များများကိုစုစည်းပြီးတော့တတိပဌာန်ဂုံကြီးလို့တရားကောင်းစဉ်လေးအဲ့ဒါလိုပေးခြင်းပါတယ်ဟုတ်လားတတိပဌာန်တရားတော်မြတ်ရဲ့အာကိုတဲ့အာကိုတိုက်တဲ့စောင့်ရှောက်မဲ့တရားတွေအင်မတန်ဂုံကြီးပါတယ်နော်ဒါကြောင့်တတိပဌာန်တရားရဲ့ဂုံကျေးဇူးတွေကိုမြတ်စွာဘုရားဟောထားတဲ့အတွက်ကြောင့်တတိပဌာန်ဂုံကြီးလို့အဲ့ဒါလိုတရားကောင်းစဉ်ကိုမှတ်ရမယ်နော်
ဒီတနာရီခွဲလောက်အချိန်ယူပြီးတော့နာယူကြည်ညိုကြရအောင်ဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုသိစဉ်ဟာတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညုတဉာဏ်ဒီဟုသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုတော်မြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စို့အလုံးလက်ဥက္ကလေးတွေချီပြီးတော့အာယုံပြုရအောင်ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟတမသနရမရလောကကရဝနေတုကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယံမဟာကရုဏာတော်ဖြင့်အိမြသောစိတ်နှလုံးလည်းရှိတော်မူပါဝိထသောပညာပေဇောတဝိဟတမောဟတမအရဟတမေတိဟုသောအရာဝလင်းဖြင့်ဝိဇ္ဇာတိဟုသောမိုက်မောင်းကိုဖယ်ခွာတော်မူပြီးထသောသန္နရမရလောကကရောလူနတ်မြမတတဝအနန္တတို့၏ကြောက်ထီတန်တို့အလေးကရုပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပေထသောဂတိဝိမုဒ္ဒံဒေဝမနုဿာနိတယနှင့်ပေတတရိစ္ဆာလာယရှိငါတန်သောဂတိတို့မှသည်အထူးသဖြင့်ကင်းလွတ်တော်မူပြီးထသောသူကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်ဆိုတော်မူပါပြီးထသောဗုဒ္ဓသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်တာပထမကဲ့သို့ပြတ်သားထင်သိမြင်ပေတတ်ဖျားရှင်ကိုတော်မြတ်ကြီးကိုမေယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်ဆိုပညတ်ပရမတ်မမူယုံနံလည်းဖြားဖြစ်ကြပါသောဘုရားတပည့်တော်တို့သည်ဝရိဝနာမှာကာယဝစီမနောချေ၍သုံးနေတော်ရပနာမဖြင့်ဒုက္ခရောကျိုးလက်ဆုံးမူကားရှိခိုးဥညုတ်ပါ၏မြတ်စွာဘုရားတတိပဋ္ဌာန်ဂုံကြီးတဲ့ဦးဇင်းတို့ဘယ်ကနေစတင်ပြီးတော့ပြောခြင်းလဲဆိုလို့ရှိရင်မဟာတတိပဋ္ဌာနသုတ်တန်ကြီးကိုမြတ်စွာဘုရားဟောကြားတော်မူတော့ကိုတော်ဟောတော်မူမဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများအထောက်ကြမယ်ဆိုလို့ရှိရင်ရရှိနိုင်တဲ့အကျိုးတရား9ပါးကိုမြတ်စွာဘုရားအရင်ဟောပါတယ်ကိုတော်ဟောကြားတော်မူမဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများမယ်ဆိုရင်ရရှိနိုင်မဲ့အကျိုးတရား9ပါးကိုအဲ့ဒီမှာအရင်ပြောပါတယ်ဘယ်လိုရည်ရွယ်ချက်နဲ့မြတ်စွာဘုရားပြောသလဲဆိုလို့ရှိရင်ဒီတရားတွေဟာကျိုးသားအထုတ်ရင်ဒီလိုအကျိုးတရားတွေရနိုင်တယ်လို့ပြောလိုက်ခြင်းအပြင်တရားဓမ္မတို့ဦးဇင်းတို့ပုထုဇဉ်တွေဆိုတာကအကျိုးတရားကိုမြင်မှအလုပ်ဆိုတာလုပ်ချင်တာဟုတ်ရဲ့လားအဲ့ဒါလို့မြတ်စွာဘုရားကသိတော်မူလို့အကျိုးတရားတွေကိုအရင်ပြောပြတယ်အဲ့ဒီကဦးဇင်းတို့စလိုက်ကြရအောင်နော်ဧကာယနောဘိက္ခဝေမေခောသတ္တရောတတိပဋ္ဌာနာဧကာယနောယံဘိက္ခဝေမေခောတတ္တနာဝိသုဒ္ဓိယံသောကံပရိဒေဝနံသမတိကမာယဒုက္ခဒေါမနတာနာအထင်ကမာယညာယတာအဓိကမာယနိဗ္ဗာနတသစ္စီကိရိယာယယရိရံသတ္တရောတတိပဋ္ဌာနာဘိက္ခဝေပိသလေးပါးจิตသားจิตသမီးတို့ယရိဒာယေဣမေသတ္တရောတတိပဋ္ဌာနာအကျဉ်တတိပဋ္ဌာန်တရား၄ပါးတို့သည်အဋ္ဌိတန္တိရှိကြပါကုန်၏အယံမကောဤတတိပဋ္ဌာန်တရားဒီဟုသောလမ်းစဉ်သည်တတ္တနာဖရာပစ္စေကဗုဒ္ဓအရိယသာဝကလောင်သူတော်ကောင်းတို့ရဲ့ဝိသုဒ္ဓိယအထူးထူးသောကိလေသာတို့မှစင်ကြယ်စေခြင်းကဧကာယနောတကြောင်ဒီသောလမ်းဖြစ်ပါပေ၏တဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများမယ်ဆိုလို့ရှိရင်တတ္တဝါတို့ရဲ့စိတ်နှလုံးမှာညစ်ထေးစွာပေးချမ်းနေတဲ့အလိုဆန္ဒတွေတည်းဟူသောလောဘမကျေနပ်မှုတည်းဟူသောဒေါသတွေးဝေမိုင်မွန်းမှုတည်းဟူသောမောဟခေါင်းဆောင်တဲ့ကိလေသာအညစ်အကြေးတရားတွေဟာလုံးဝတန့်ရှင်းဖြူစင်သွားလိမ့်မယ်တဲ့စိတ်ဓာတ်မှာအညစ်အကြေးတွေရှိတယ်နော်တခါကြီးဒီမှာကြီးဗျာရုပ်ပိုင်းဆိုင်ရာအညစ်အကြေးကတော့ပဂရိမျက်စိနဲ့လည်းမြင်ရတယ်
ပဂရိမျက်စိနဲ့မြင်ရတဲ့အတွက်ကြောင့်လူတိုင်းရုပ်ပိုင်းဆိုင်ရာအညစ်အကြေးကင်းအောင်လဲကြိုးစားကြတယ်အထူးသဖြင့်လူမြင်ကွင်းဖြစ်တဲ့မိမိမျက်နှာပေါ်မှာဆိုရင်တော့ဘာအညစ်အကြေးမှမရှိအောင်မကြိုးစားကြဘူးလားကြိုးစားကြတယ်တကယ်စင်စစ်ကြိုးစားလို့သာကြိုးစားနေတာရုပ်ပိုင်းဆိုင်ရာအညစ်အကြေးကတတ္တဝါကိုဒုက္ခပေးတာထက်စိတ်ပိုင်းဆိုင်ရာအညစ်အကြေးကတတ္တဝါကိုအကြီးအကျယ်ပို့ပြီးတော့ဒုက္ခပေးနိုင်တယ်စိတ်ပိုင်းဆိုင်ရာအညစ်အကြေးကပို့ပြီးတော့အရေးကြီးတယ်လို့ဆိုလိုတာအဲ့ဒါလို့အရေးကြီးတယ်ဆိုတာကိုလည်းပဲပိဋကပေါင်းသူတော်ကောင်းတို့ရဲ့စိတ်ထဲကသိပြီးသားဘာဘူးလို့လဲဆိုတော့ကိုယ်ရုပ်ပိုင်းဆိုင်ရာညှဉ်းနှွမ်းတယ်လို့ပြောတာတဲ့ဒီလူကစိတ်ဓာတ်ကတိတ်ပြီးတော့ညစ်တာပဲအောက်တန်းကျတာပဲဒီလူရဲ့စိတ်ဓာတ်ကတိတ်ယုံမာတာပဲလို့ပြောရင်ပိုးမခံမြင်ဘူးလားခံမြင်တယ်ရုပ်အယုတ်ဆိုးတယ်လို့ပြောတာတဲ့စိတ်အယုတ်ဆိုးတယ်လို့ပြောရင်ပို့ပြီးတော့အခါရခက်တယ်အခါရတာခက်တာတကယ်တမ်းကြိုးစားနေတာကြတော့စိတ်ကိုလှပအောင်ကြိုးစားတာတဲ့တန့်ရှင်းအောင်ကြိုးစားတာတဲ့ရုပ်ပိုင်းဆိုင်ရာကိုလှပအောင်တန့်ရှင်းအောင်ကြိုးစားနေတာတွေကပိုမများဘူးလားများတယ်တရက်ဒီယုံနဲ့ပတ်သက်ပြီးတော့ကြည်ကောင်းအောင်အစဉ်ပြေအောင်ကြိုးစားသလောက်များစိတ်ပိုင်းဆိုင်ရာကိုအဲ့လိုကြိုးစားမယ်ဆိုရင်ဘယ်လောက်များကောင်းမလဲဟင်မြတ်စွာဘုရားဟောတာလေးရှိတယ်ဗျရုပ်စင်ကြယ်လို့တတ္တဝါစင်ကြယ်တယ်လို့ဘုရားမဟောဘူးတဲ့နော်ရုပ်ညစ်နွမ်းလို့လည်းတတ္တဝါညစ်နွမ်းတယ်လို့ဘုရားမဟောဘူးတဲ့စိတ်စင်ကြယ်လို့သာလည်းတတ္တဝါစင်ကြယ်တယ်လို့ဘုရားဟောတယ်နော်စိတ်ညစ်နွမ်းလို့သာလည်းတတ္တဝါညစ်နွမ်းရတယ်လို့ဘုရားဟောတာဟုတ်ရဲ့လားဒါကြောင့်လူတစ်ယောက်ဖြူစင်တယ်တန့်ရှင်းတယ်ဆိုတာအပေါ်ယံရုပ်ပိုင်းဆိုင်ရာကိုကြည့်ပြီးတော့ဆုံးဖြတ်လို့မရဘူးဆိုတာကိုပေသက်ပေါင်းသူတော်ကောင်းတို့ဒီလောက်မညံ့ပါဘူးအလုံးသိပြီးသားအဲ့တော့ဦးဇင်းတို့စူးစမ်းပြီးတော့ပြောနေတာကစိတ်ပိုင်းဆိုင်ရာအညစ်အကြေးကင်းဖို့ဒီသာလင်ဘဝမှာအရေးအကြီးဆုံးပဲစိတ်ဓာတ်ကဖြူစင်ရင်ဖြူစင်သလောက်ပါဠိလိုပြောရတော့ဝိသုဒ္ဓိပေါ့ဗျာဝိသုဒ္ဓိဆိုတာဖြူစင်တယ်လို့ခေါ်တာဟုတ်လားစိတ်ဓာတ်မှာဝိသုဒ္ဓိဖြူစင်ခြင်းဖြစ်လို့ရှိရင်အဲ့ဒီဖြူစင်တဲ့စိတ်ဓာတ်ဒီဝိမု ക്തി လွတ်မြောက်တယ်တဲ့လောကမှာလေအရသာတကအရသာအရှိဆုံးဒီလွတ်လပ်မှုပဲလွတ်လပ်မှုပေါ်ပါမှုပဲလွတ်လပ်တယ်ဆိုတဲ့နေရာမှာအမျိုးမျိုးရှိတယ်ဗျသူများကချုပ်ချယ်လို့မလွတ်လပ်ဘူးဆိုတာတော့ပဲလူတွေကသိကြတာဟုတ်လားအဲ့ဒါကတော့သိရှင်းစရာမလိုဘူးလေသိပြီးတော့နည်းနည်းတဲ့အဓိပ္ပာယ်ကိုလည်းမဆောက်ဘူးတကယ်တမ်းလွတ်လပ်မှုရဲ့အဓိပ္ပာယ်ကကိုယ့်ရဲ့စိတ်ထဲမှာရှိတဲ့လောဘဒေါသတွေကကိုယ့်ကိုချုပ်နှောင်မထားဘဲနဲ့လွတ်လပ်မှတကယ်လွတ်လပ်တယ်လို့ခေါ်တာဟုတ်ရလားတကယ်စင်စစ်တော့တချို့အာဇာနည်တွေဘာတွေရှိတယ်လေဟိုထောင်ထဲမှာဗါထဲမှာသူတို့ကိုချုပ်နှောင်ပြီးတော့ထားတာပဲသို့တော့သူတို့ဘယ်လိုပြောလဲဆိုတော့တကယ်လို့တဲ့အဲ့ဒီတန်လှောင်အိမ်ကြီးတွေကြားထဲမှာသူတို့ရဲ့စိတ်ဓာတ်ကိုဖြူစင်အောင်မြင့်မြတ်အောင်လုပ်နိုင်လေဆိုရင်အဲ့ဒါဟာအကျဉ်းတော်မဟုတ်ဘူးအဲ့ဒါသင်္ကန်းကျောင်းပဲတဲ့သိကောင်းတယ်နော်ဆိုလိုတာကကိုယ့်ရဲ့စိတ်ဓာတ်ကလွတ်လပ်နေတယ်ဆိုရင်ကိုယ့်ကိုဘယ်သူကမှချုပ်နှောင်ထားလို့မရဘူးလွတ်လပ်ခြင်းမလွတ်လပ်ခြင်းဆိုတာကိုယ့်ရဲ့စိတ်ပေါ်မှာပဲမူတည်တာဟုတ်ရဲ့လားအဲ့ဒီတော့ဦးဇင်းတို့ကိုယ့်ရဲ့စိတ်ဓာတ်ကိုအပြည့်အဝလွတ်လပ်ခြင်းနဲ့ဝိမု ക്തി ဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဝိသုဒ္ဓိဖြူစင်ဖို့လိုတယ်သဘောပေါက်လားအေးအဲ့ဒါလို့ဝိမု ക്തി ဆိုတဲ့လွတ်လပ်ခြင်းအရာသာကိုမြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးဟာသမုဒ္ဒရာကြီးနဲ့တူတယ်တဲ့ပေးတဲ့တို့ကြားဘူးတယ်နော်သမုဒ္ဒရာကြီးကိုတို့ပြီးတော့မြည်ကြည့်မယ်ဆိုရင်ငံနဲ့အရာသာတစ်ခုတည်းပဲရှိတယ်မြတ်စွာဘုရားရဲ့သာသနာတော်မြတ်ကြီးရဲ့အရာသာလည်းတစ်ခုတည်းပဲရှိတယ်အဲ့ဒါပါလဲဆိုတော့လွတ်မြောက်ခြင်းလွတ်လပ်ခြင်းဆိုတဲ့ဝိမု ക്തി အရာသာပဲသူအကောင်းဆုံးပဲအဲ့ဒီဝိမု ക്തി ဆိုတဲ့လွတ်မြောက်ခြင်းအရာသာကိုရခြင်းလို့ရှိရင်ဝိသုဒ္ဓိဆိုတဲ့ဖြူစင်ခြင်းရှိဖို့လိုတယ်တဲ့မနှဲရှင်းနေတာနော်ပိဋကတို့စိတ်ဝင်စားတဲ့အမူအရာအများကြီးဥစဉ်ကိုပြတဲ့အတွက်ကြောင့်ဥစဉ်ကဝမ်းမြောက်ဝမ်းသာပြောမယ်ဟုတ်လားအေးအဲ့ဒါလို့ဝိသုဒ္ဓိဆိုတဲ့စိတ်ဓာတ်ဖြူစင်ခြင်းလို့ရှိရင်တတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်ဟုတ်လားအဲ့တော့တတိပဋ္ဌာန်တရား၄ပါးကိုပွားများရင်ရရှိမဲ့အကျိုးတရား9ပါးတွေကပထမအကျိုးတရားဝိသုဒ္ဓိစိတ်ဓာတ်တွေလုံးဝဖြူစင်တန့်ရှင်းသွားလိမ့်မယ်တဲ့နော်အယံမေကောဤတတိပဋ္ဌာန်တရားဒီဟူသောလမ်းစဉ်သည်တတ္တနာဘုရားပြည့်စုံကဗုဒ္ဓအရိယသာဝကအလောင်းသူတော်ကောင်းတို့ရဲ့တောကံပရိဒေဝနံစိုးရိမ်ခြင်းတောကငိုကြွေးခြင်းပရိဒေဝတို့ကိုတမတိတ်ကမာယလွန်မြောက်နေစေခြင်းအလို့ငါဧကာယနောတကြောင်ဒီသောလမ်းတစ်ခုဒီသောလမ်းဖြစ်ပါ၏တတိပဋ္ဌာန်တရား၄ပါးကိုပွားများရင်ရရှိမဲ့ဒ
ဒုတိယနဲ့တတိယအကျိုးတရားကဘာလဲဆိုတော့တောကနဲ့ပရိဒေဝကိုလွန်မြောက်သွားလိမ့်မယ်တဲ့တောကကိုကျော်လွှားနိုင်လိမ့်မယ်ပရိဒေဝကိုကျော်လွှားသွားလိမ့်မယ်တောကဆိုတာကစိုးရိမ်ခြင်းပေါ့ပရိဒေဝဆိုတာကတော့စိုးရိမ်လွန်ပြီးတော့စိတ်တိုင်းမကျလွန်ပြီးတော့ငိုကြွေးခြင်းပေါ့အဲ့တော့ဒကာဓမ္မတို့ဦးဇင်းတို့မှာစိုးရိမ်ခြင်းတွေလူတိုင်းမှာရှိတယ်အခုလုံးလုံးစယ်မစိုးရိမ်ပေမလို့စိုးရိမ်စရာတွေကိုရှေ့ကနေစောင့်နေလို့ဆိုပြီးတော့ကြိုတင်ရှေ့ကနေဖြန့်ခင်းထားသလိုပဲကိုလျှောက်မဲ့လမ်းကြီးကိုကြိုတင်ပြီးတော့ခင်းထားတာဘာလမ်းကြီးတော့ဆိုတော့တောကဆိုတဲ့လမ်းဟုတ်လားငိုကြွေးခြင်းဆိုတဲ့လမ်းစိုးရင်စရာတွေ့ရင်စိုးရင်ရအောင်မှာငိုကြွေးစရာတွေ့ရင်ငိုကြွေးရအောင်မှာနော်အခုအသက်ကြီးလာလို့အတန်ထွက်ပြီးတော့မငိုဘဲလို့အတန်တိတ်ပြီးတော့ငိုခဲ့တဲ့ကာလပေါင်းအကြိမ်ပေါင်းအများကြီးမရှိဘူးလားရှိတယ်အဲ့တော့ဆိုလိုတာကစိုးရင်ရလက်တက်ငိုကြွေးရလက်တက်ပုဂ္ဂိုလ်တွေကြီးပဲဟင်တခါကြီးမိုင်းများဦးဇင်းတို့လည်းဒီတိုင်းပဲနော်သူတို့ကိုမကြော်နိုင်သေးဘူးဘာပြုလို့စိုးရင်ရလက်တက်ငိုကြွေးရလက်တက်လို့ပြောရတာလဲဆိုလို့ရှိရင်ပျက်စီးမဲ့အရာကြီးကိုဆွဲလန်းထားလို့ဒီစကားလေးကတော်တော်လေးနဲ့တယ်လို့ထင်တယ်ပိသတို့အုံနောက်ရှိပါတယ်ဉာဏ်ကြီးပါတယ်စဉ်းစားကြည့်ပါဘာပြုလို့စိုးရင်ရမှာလဲငိုကြွေးရမှာလဲလို့မေးရင်ပျက်စီးမဲ့အရာကြီးကိုဆွဲလန်းထားလို့ကိုဆွဲလန်းတာရှိတယ်မပျက်စီးခြင်းဘူးနော်ပြီးတော့ကိုဘေးပတ်ဝန်းကျင်မှာရှိတဲ့ကိုမိသားစုကိုဆွေမျိုးကိုပိုင်ဆိုင်မှုပတ်သက်မှုအကုန်လုံးကိုဆွဲလန်းထားတာမရှိဘူးလားရှိတယ်လုံးဝပြစ်လိုက်ရမယ့်အရာမဖြစ်ပြစ်ရမယ့်အရာကိုစုပ်ကင်ထားသလိုမျိုးပေါ့နော်ကိုကအတင်းဆုပ်ထားတာဒါကိုတဘာဝတရားကလည်းအတင်းခွဲမှာပဲဟုတ်လားကိုကလည်းအတင်းမပေးနိုင်ဘူးဆိုပြီးတော့အတင်းမလုပ်ထားမှာတော့ဆုပ်ထားမှာပဲတဘာဝတရားကလည်းတစ်ဖက်ကနေအတင်းခွဲမှာပဲဘယ်သူနိုင်မယ်ထင်လဲတဘာဝတရားကနိုင်မှာကိုယ်တန်လေးဆုပ်တာပါသွားမှာပဲမစွန့်နိုင်လို့ဆုပ်တာပြက်တက်ထွက်ပြီးတော့ပါသွားမှာပဲသင်္ခါရတရားကြီးကတော့သူ့လမ်းကိုသူသွားမှာပဲအဲ့ဒီတော့ပြောချင်တာကစိုးရင်ရလက်တငိုကြွေးရလက်တပုဂ္ဂိုလ်တွေကြီးပဲဘာဖြစ်လို့လဲပျက်စီးမဲ့အရာကြီးကိုဆွဲလန်းထားလို့အဲ့ဒီအခက်ခဲဘယ်သူမှမကြော်နိုင်ဘူးမစိုးရင်ခြင်းဘူးမငိုကြွေးခြင်းဘူးဆိုရင်ပျက်စီးမဲ့အရာတွေကိုဆွဲလန်းမှုကင်းအောင်ကြိုးစားရမယ်ပျက်စီးမဲ့အရာတွေကိုဆွဲလန်းမှုကင်းခြင်းနဲ့ဆိုရင်သတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်ဟုတ်လားဒါကြောင့်ဦးဇင်းတို့အကျေတဝင့်အင်မတန်ရှင်းကြပါလေနောက်ပိုင်းမှာပြောတဲ့အချက်လက်တွေအများကြီးရှိနေလို့နော်အဲ့ဒီတော့၃ချက်ရှိပြီနော်စိတ်ဓာတ်တွေဖြူစင်တန်ရှင်းသွားမယ်တောကဆိုတဲ့စိုးရိမ်ခြင်းပရိဒေဝဆိုတဲ့ငိုကြွေးခြင်းကိုလွန်မြောက်သွားလိမ့်မယ်အယံမကောဤတတိပဋ္ဌာန်တရားဒီဟုသောလမ်းစဉ်သည်ဒုက္ခဒေါမနတာနံကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတာတရားတို့ကိုအထင်ကမာယချုပ်ပြောက်သွားပါစေခြင်းလို့ငါဧကာယနောတကြောင်ဒီသောတခုဒီသောလမ်းဖြစ်ပါ၏တတိပဋ္ဌာန်တရား၄ပါးကိုပွားများရင်စတုထနဲ့ပြင်စမရရှိမဲ့အကျိုးတရားကကိုယ်ရဲ့ဆင်းရဲခြင်းဒုက္ခစိတ်ရဲ့ဆင်းရဲခြင်းဒေါမနတဆင်းရဲခြင်းကိုနှစ်မျိုးခွဲပြောတာနော်ခန္ဓာကိုယ်ရဲ့ဆင်းရဲခြင်းဒုက္ခဒါလူတိုင်းနားလေတယ်စိတ်ရဲ့ဆင်းရဲခြင်းဒေါမနတခန္ဓာကိုယ်ကြီးဆင်းရဲတာတော့မဟုတ်ဘူးစိတ်ကသူ့တွေးပြီးတော့စိုးရိမ်နေတာဒါဒေါမနတအရာကောက်လို့ရတယ်နော်စိတ်ထဲမှာစိတ်ညစ်နေတာစိတ်ပူနေတာဟုတ်လားစိတ်အလိုမကျနေတာကြောက်ကြနေတာဘာမှဖြစ်မှာလဲတစုံတယောက်သောပုဂ္ဂိုလ်ကကဲရမှာလားအဲ့ဒါလို့စိတ်ပိုင်းဆိုင်ရာဆင်းရဲတာအမျိုးမျိုးကိုကြတော့ဒေါမနတပေါ့နော်ဒုက္ခဝေဒနာကတော့ရှင်းထင်ရှားပါလေခန္ဓာကိုယ်ပေါ်မှာတစုံတစ်ခုမခံစားယောဂဝေဒနာတွေဖြစ်ပြီးဆိုအော်ရတယ်ငိုရတယ်ဒါဒုက္ခပေါ့နော်အဲ့ဒီဒုက္ခနဲ့ဒေါမနတကိုလုံးဝချုပ်ငြိမ်းသွားစေလိမ့်မယ်တဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများရင်အားရစရာပဲเนาะတကယ်ကတော့မြတ်စွာဘုရားကရဲရဲတင်းတင်းအာမခံချက်ပေးပြီးတော့ဟောတာဟုတ်လားအဲ့ဒါအင်မတန်အားရစရာကောင်းတဲ့အချက်ပဲဦးဇင်းတို့ရဲ့ဘာသာတရားမှာเนาะဘယ်နှပါးရှိသွားပြီတော့၅ပါးရှိသွားပြီစိတ်ဓာတ်တွေစင်ကြယ်မယ်တောကပရိဒေဝတွေလွန်မြောက်သွားမယ်ဒုက္ခဒေါမနတတွေချုပ်ငြိမ်းသွားလိမ့်မယ်တဲ့ဟုတ်လားအေးနောက်သတ္တမနဲ့ခုနှစ်ခုမြောက်တတ္တမအကျိုးတရားကဘာလဲဆိုတော့အယံမေကောဤတတိပဋ္ဌာန်တရားဒီဟုသောလမ်းစဉ်သည်တတ္တနာဘုရားပြည့်စုံကဗုဒ္ဓရိယသာဝကလောင်းသူတော်ကောင်းတို့အတွက်ဘုရားပြည့်စုံကဗုဒ္ဓအရိယသာဝကလောင်းသူတော်ကောင်းတို့အတွက်ညာယတအဓိကမာယအရိယာမဉ္ဇဉ်ကိုရဖို့ရန်အလို့ငါနိဗ္ဗာန်တတသစ္စေကိရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုဖို့ရန်အလို့ငါဧကာယနောတကြောင်ဒီသောလမ်းပါပေတည်းတတိပဋ္ဌာန်တရား၄ပါးကိုပွားများရင်
Ariya Manya Surago Yame, this Alivago to 20 nebo. No? That's senior mame, senior Galvelu, the Chabama Mashivu, Ariya, Timie, Duka Tisago, Time. Duka Tisago, Tila Danebene, Duka Jisu, Bakisha, and Duka Lujinia Malelo, Tuiziamalu, the Kare Lujimugo, Solopida. Duka would did and the Muriaga pay Vijapo. No? The Muria will pay like Dane, Abu Lonely pay like the Adweja, Abu Shenlo, a Yaula, the bo, Nidora Tisago, Yamau Juvida. No? Maga Tisago, Puamia Vida. Edlo Tisa Livago, the Vina Timian Nale, Aria Menyango Yajane, the Rivitandia Livago, Puamia made it. Hola. Now Konakumia Joga, neighbor not that this Kiria Yade, neighbor go, Yamau Junai. Menyango Yame, neighbor go, Yamau Jume, Suraga, the Kubit Kus and Semabia Chibo Dome Java. Menyango Ya and Leve neighbor go Dijabo, Yamau Juvida. Todo le vem yeso afe adalo khwe pi do ho tha la ado ajudeya bana ba le khonna ba aya sya kaung de ado daga dhamma do usin do sin tha ya ma ga ngado ma sait tat ka le be nyin nwan mu de amya dan amye dan amya ji shi ne deဟုတ်လားပြီးတော့တို့မှာဒုက္ခပရိဒေဝလည်းဖြစ်လက်တန့်ရှိတယ်ဒုက္ခဒေါမနတတွေလည်းဖြစ်ရမှာပဲအရိယာမဉ္ဇဉ်ပူဉ္ဇဉ်ကိုလည်းမရသေးဘူးနိဗ္ဗာန်လည်းမျက်မှောက်မပြုရသေးဘူးအဲ့တော့တို့ရဲ့တကယ်လိုအပ်နေတဲ့လိုအပ်ချက်ကိုဖြည့်ဆည်းပေးနိုင်တာဒီတတိပဋ္ဌာန်တရား၄ပါးပဲရှိတယ်ဆိုပြီးတော့တတိပဋ္ဌာန်တရားကိုပုံပြီးတော့ယုံလိုက်ဖို့အာကိုလိုက်ဖို့မလိုဘူးလားလိုတယ်အေးအဲ့ဒါလောက်အာကိုတိုက်တဲ့အဲ့ဒါလောက်ကိုယ်ကိုစောင့်ရှောက်မဲ့ကာကွယ်မဲ့တတိပဋ္ဌာန်တရား၄ပါးဆိုတာဘာလဲဆိုတော့ဒီထဲမှာလူငယ်တွေရဲ့မျက်နှာကလည်းအများကြီးမြင်တယ်နည်းနည်းတော့ရှင်းပြအောင်မှဖြစ်မယ်လူကြီးတွေကတော့သိပြီးသားဖြစ်မှာပါဟုတ်လားအေးတတိပဋ္ဌာန်တရားဘယ်နှပါးရှိတယ်လို့ကြားဖို့ထားလဲ၄ပါးကာယ ानु ပတနာတတိပဋ္ဌာန်ဝေဒနာ ानु ပတနာတတိပဋ္ဌာန်စိတ်တာ ानु ပတနာတတိပဋ္ဌာန်ဓမ္မာ ानु ပတနာတတိပဋ္ဌာန်အဲ့ဒီမှာမြတ်စွာဘုရားကတတိပဋ္ဌာန်တရားပွားများမယ်ဆိုရင်ပထမရှိဦးစွာမြတ်စွာဘုရားဟောပုံလေးနည်းနည်းတော့ရွတ်လိုက်အောင်မယ်ဣရာဘေကဝေဘိက္ခုကာယေကာယ ानु ပတိဝိဟရတိအာတာပိတမ္ပဇာနောတတိမဝိနေယလောကေအဘိဇာဒေါမနတံကာယ ानु ပတနာပွားပုံပွားများနည်းကလေးကာယ ानु ပတနာပွားများမဲ့ပုဂ္ဂိုလ်ဟာတဲ့အာတာပိဆိုတဲ့လုံလဝရိယရှိရမယ်တဲ့တမ္ပဇာနောဆိုတဲ့အသိဉာဏ်ပညာရှိရမယ်တဲ့တတိမာဆိုတဲ့တတိရှိရမယ်တဲ့ဝရိယရဲ့ပညာရဲ့တတိရဲ့ဒီသုံးလုံးအရင်အနည်းရှိထားရမယ်ဟုတ်လားကိုယ်အသေးစိတ်ရှင်းမပြဘူးเนาะဟုတ်ဝရိယရဲ့ပညာရဲ့တတိရဲ့အဲ့ဒီသုံးလုံးရှိထားပြီးတော့ကိုယ်ခန္ဓာကိုယ်ပေါ်မှာဖြစ်ပေါ်နေတဲ့မမြဲစင်ရဲ့အနှစ်မရှိမတင့်တယ်သည်သာလင်ဖြစ်သောရုပ်တရားတွေကိုမမြဲစင်ရဲ့အနှစ်မရှိမတင့်တယ်သောရုပ်တရားမျှပဲလို့အရှိကိုအရှိတိုင်းအမှန်ကိုအမှန်တိုင်းသိမြင်နားလည်ပြီးတော့မတိလျင်မရှုလျင်ဖြစ်နိုင်တဲ့လောဘနဲ့ဒေါသကိုဖယ်ရှားပြီးတော့လောကကြီးမှာနေရမယ်တဲ့အဲ့ဒီပါဠိတော်လေးရဲ့အဓိပ္ပာယ်အဖြောင့်ကဒီတိုင်းပြောထားတာဟုတ်လားပြန်ပြောမယ်နော်ဒါအနှစ်သာရပဲဟုတ်လားဝရိယရဲ့ပညာရဲ့တတိရဲ့ရှိသည်ဖြစ်၍မမြဲစင်ရဲ့အနှစ်မရှိမတင့်တယ်သည်သာလင်ဖြစ်သောရုပ်တရားကိုမမြဲစင်ရဲ့အနှစ်မရှိမတင့်တယ်သည်သာဖြစ်သောရုပ်တရားမျှပဲလို့ရှုမြင်ပြီးတော့မရှုလျင်ဖြစ်နိုင်တဲ့လောဘနဲ့ဒေါသကိုဖယ်ရှားပြီးတော့ချမ်းချမ်းသာသာနေရမယ်တဲ့အဲ့တော့ဒါကိုလူငယ်တွေနားလည်အောင်တဲ့တဲ့ပြောမယ်ဟုတ်လားပူရင်ပူတယ်လို့သိလိုက်အေးရင်အေးတယ်လို့သိလိုက်မာရင်မာတယ်လို့သိလိုက်ပြော့ရင်ပြော့တယ်လို့သိလိုက်လှုပ်ရင်လှုပ်တယ်လို့သိလိုက်ဒါရုပ်ပိုင်းဆိုင်ရာတွေကိုဦးဇင်းတို့တဲ့တဲ့လေးပြောနေတာနော်အေးအဲ့ဒါလို့ရုပ်ပိုင်းဆိုင်ရာခံစားချက်တွေခံစားချက်ကိုအကြောင်းပြုပြီးတော့ရုပ်ကိုသိလို့ရတယ်နော်အေးအဲ့ဒီဥစ္စာကိုသိနေလို့ရှိရင်အဲ့ဒါကာယ ानु ပတနာတတိပဋ္ဌာန်ဟုတ်လားနောက်ဝေဒနာခံစားချက်အမျိုးမျိုးရှိတယ်အာယုန်တွေနဲ့ဓာရတွေနဲ့တိုက်တာကိုအကြောင်းပြုပြီးတော့ကောင်းတယ်မကောင်းဘူးတခါတလေကြတော့လည်းကောင်းတယ်လည်းမဟုတ်မကောင်းဘူးလည်းမဟုတ်ဘာသိဘာသာသိကိုမသိလိုက်ဘူးနော်ဆင်းရဲတာရဲ့ချမ်းသာတာရဲ့ဥပေက္ခရဲ့အဲ့ဒီဝေဒနာတရားခံစားချက်တွေကိုလည်းပဲခံစားချက်မျှပဲလို့ဝရိယရဲ့ပညာရဲ့တတိရဲ့ဥသိပြီးတော့သိပေးရမယ်သိလို့ရှိရင်မသိရင်ဖြစ်နိုင်တဲ့လောဘနဲ့ဒေါသမဖြစ်တော့ဟုတ်လားနောက်ပြီးတော့စိတ်
စိတ်ကိုကြတော့မြတ်စွာဘုရားကဘယ်လိုဟောလဲဆိုတော့ဒီစိတ်ကအစင်းမြင့်နေဒီစိတ်ကအစင်းနေနေဟုတ်လားဒီစိတ်ကတော့ပြန့်လွင်နေဒီစိတ်ကတော့တည်ငြိမ်နေဒီစိတ်ကတော့အဆင့်ရှိတယ်ဒီစိတ်ကတော့အဆင့်မရှိဘူးလို့စိတ်ကိုအကြံဉာဏ်ဖြစ်နေသမျှသူ့သဘောအတိုင်းသိမြင်အောင်ကြိုးစားရမယ်ဟုတ်လားဓမ္မနုပဒနာတတိပဋ္ဌာန်ကြတော့နည်းနည်းအနုစိတ်တဲ့ကျယ်လဲကျယ်ဝတ်တယ်သူကတော့မြင်ကမြကြားကမြစိတ်ထဲမှာတွေးနေတာတွေရှိတယ်ကာမိသန္တဟုတ်လားဗျာပါဒနိဝရဏတရားတွေနဲ့ပတ်သက်ပြီးတော့နောက်ပြီးတော့ဘုဇင်တရားတွေနဲ့ပတ်သက်ပြီးတော့အဲ့ဒါလို့စူးစူးကောင်းကောင်းသဘောတဘာဝမှန်သမျှကိုဖြစ်ပေါ်တိုင်းသူ့အမှန်အတိုင်းကလေးတိပေးတာပေါ့ဟုတ်လားအဲ့ဒါဓမ္မနုပဒနာတတိပဋ္ဌာန်အဲ့တော့တတိပဋ္ဌာန်တရား၄ပါးကိုအနှစ်ချုပ်လိုက်ရင်ဘာလဲဆိုရင်ကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်အမှန်တိုင်းသိအောင်အားထုတ်တာဒါလူငယ်တွေနားလည်အောင်အင်မတန်ရှင်းလင်းတဲ့ဦးဇင်းတို့အပေါ်ယံလေးပဲဒါပြောလိုက်တာနော်ကိုယ်ခန္ဓာရဲ့အကြောင်းကိုကိုယ်တိုင်နားလည်အောင်အားထုတ်တာရုပ်ပိုင်းဆိုင်ရာသဘောရှိတယ်နာမ်ပိုင်းဆိုင်ရာသဘောတရားတွေရှိတယ်ဘယ်သဘောတရားတွေပဲဖြစ်ပေါ်လာတဲ့အတိုင်းအမှန်တိုင်းသိနေလို့ရှိရင်အမှန်သိတဲ့အတွက်ကြောင့်အမှန်မသိရင်ဖြစ်နိုင်တဲ့အဘိဇာနဲ့ဒေါမနတကိုဖယ်ပြီးသားဖြစ်တယ်အဘိဇာဆိုတာလောဘကိုပြောတာဒေါမနတဆိုတာဒေါသကိုပြတာဆိုလိုတာကဒီသဘောတွေကိုအမှန်တိုင်းသိနေတဲ့အခိုက်အတန့်မှာလိုချင်တဲ့စိတ်လည်းမဖြစ်ဘူးမကျေနပ်တဲ့စိတ်လည်းမဖြစ်ဘူးအလိုကြတာလည်းမရှိဘူးအလိုမကြတာလည်းမရှိဘူးသူ့အမှန်တိုင်းလေးပဲသူသိနေတာဟုတ်လားအလိုကြခြင်းအလိုမကြခြင်းဆိုတာကအမှန်အတိုင်းမသိလို့ဖြစ်ပေါ်လာတဲ့ကိစ္စတွေဟုတ်ရဲ့လားအဲ့တော့ဦးဇင်းတို့ဒါလူငယ်တွေနားလည်အောင်ရှင်းပြတာနော်အဲ့တော့အင်မတန်အကျိုးကျေးဇူးကြီးမားတဲ့တတိပဋ္ဌာန်တရားဆိုတာဘာလဲဆိုတာလေးကိုလွယ်လွယ်ကူကူရှင်းရှင်းလင်းလင်းတုတ်နားလည်စေခြင်းလားဟုတ်ရဲ့လားကိုယ်ခန္ဓာရဲ့ဖြစ်ကြောင်းကုန်စဉ်သဘောတဘာဝတွေကိုအမှန်တိုင်းသိမြင်နားလည်အောင်ကြိုးစားအားထုတ်နေတဲ့အလုပ်ပါဒါအကျဉ်းမြင်ပြောတာနော်မြတ်စွာဘုရားကတော့အခြေတုံးအသေးစိတ်ဟောတယ်ဟုတ်လားသွားရင်သွားတယ်လို့သိတယ်ရရင်ရက်တယ်ထိုင်ရင်ထိုင်တယ်အိပ်ရင်အိပ်တယ်ဣရိယာပပဟုတ်လားကိုယ်ရည်တယ်ဆန်းတယ်ရှစ်တယ်နောက်ဆုတ်တယ်တဲ့ကြည့်တယ်ဆောင်းကြည့်တယ်အများကြီးပဲဟောတယ်သိလားတပိတ်ကိုကိုင်းတယ်သင်္ကန်းကိုကိုင်းတယ်ရမ်းတယ်အကုန်လုံးခန္ဓာကိုဖြစ်ပေါ်သမျှအမှုရာသိအောင်လုပ်ခိုင်းတယ်မြတ်စွာဘုရားရုပ်စွာအစုံကြီးငယ်စွန့်နေဆိုရင်တော့မှသိပြီးတော့စွန့်ရမယ်ဒီလောက်ထိဟောတာထားပါတော့အဲ့ဒီတော့အင်မတန်အကျိုးကျေးဇူးကြီးမားတဲ့တတိပဋ္ဌာန်တရား၄ပါးနော်သူတို့ကိုပွားများမယ်ဆိုရင်ပွားများသလောက်ခုနတုန်းကအကျိုးတရား9ပါးဟာသူ့အတိုင်းတာနဲ့သူမရပေဘူးလားရမယ်ရတဲ့အတွက်ကြောင့်ဘဝမှာတတိပဋ္ဌာန်တရားသီတာလည်းအားကိုးရလို့အမြင်ရှင်းတဲ့တယ်ဟုတ်လားတက်ရှိမိတ်ဆွေတွေရှိပါတယ်မပေါင်းမဖြစ်လို့ပေါင်းနေကြရတာဒါပေမဲ့တကယ်အရေးတကယ်ဘေးမှာအားကိုးရမဟုတ်ပါဘူးသူတို့ကယ်နိုင်တဲ့နယ်ပယ်မဟုတ်ပါဘူးကိုယ်လည်းသူတို့ကိုကယ်နိုင်တဲ့နယ်ပယ်မဟုတ်ဘူးသူတို့ကယ်လို့မရတဲ့နယ်ပယ်ကပိုကြီးတယ်ဘဝမှာဟုတ်ရဲ့လားပြီးတော့ငွေကြေးဥစ္စာမရှာရင်မဖြစ်လို့ခန္ဓာကိုယ်ရက်တည်ရတဲ့ရှာရပါတယ်မရှာရဘူးလို့လည်းဘုရားမဟောပါဘူးဟုတ်လားသို့တော့အဲ့ဒီငွေကြေးကကိုယ့်ကိုစောင့်ရှောက်ကယ်တင်နိုင်တဲ့အာကိုအာရပြုတ်နိုင်တဲ့နေပယ်လေးဆိုတာကျင်းလေးရဲ့အဲ့ဒီငွေကြေးကကိုယ့်ကိုမကာကွယ်နိုင်တော့မစောင့်ရှောက်နိုင်တော့နေပယ်ကပို့ပြီးတော့ကျဲပါတယ်ပိဿတို့ဒါတွေးကြည့်ရင်လက်ခံနိုင်ပါတယ်နော်အဲ့ဒီတော့နောက်ဆုံးတစ်နေ့တကယ်အရေးတကယ်ပဲနဲ့တွေ့ရင်တတိပဋ္ဌာန်တရားကိုနက်ပွားများထားသောပုဂ္ဂိုလ်တို့သည်သာလျင်တည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းရှိကြလိမ့်မယ်တတိပဋ္ဌာန်တရားကိုပွားများမထားတဲ့ပုဂ္ဂိုလ်များမှာတော့ရောက်ရက်ခတ်ပြီးတော့ပူလောင်ဆင်းရဲနဲ့ဘဝနေကိုချုပ်ကြရလိမ့်မယ်ဒါဘလို့မှမလွဲနိုင်တဲ့လမ်းပဲဟုတ်ရဲ့လားဒါကြောင့်တတိပဋ္ဌာန်တရားအသီးသာနဲ့အာကိုရာဆိုတာလေးကိုဦးဇင်းတို့ပေသက်ပေါင်းသူတော်ကောင်းများအသိဉာဏ်ရှင်းထားဖို့လိုပါတယ်ဒါနဲ့ပတ်သက်ပြီးတော့အာကိုရာမှန်တတိပဋ္ဌာန်ဆိုပြီးတော့ဒီယူရချက်နဲ့မြတ်စွာဘုရားဟောထားတဲ့သုတ်တန်လေးတွေကိုအတူကျုပ်ပြောကြရအောင်နော်ဦးဇင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးပြိဋိဘံသံဃာနီးသိပြီးတော့မလိုတော့ပါဘူးအဲ့ဒီအချိန်မှာအက္ခတာဝကကြီး2ပါးကအရင်ပြိဋိဘံဆန်တယ်ပိဋကတို့သိတယ်နော်အဲ့ဒီမှာရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးကသူ့ရဲ့ဝေဖွားရာမေတော်ရဲ့တိုက်ခန်းမှာနာလကရွာငယ်လေးမှာပြိဋိဘံဆန်တော့သူ့ရဲ့ညီဖြစ်တဲ့စုံနာမထေရကရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးရဲ့တပိတ်တို့သင်္ကန်းတို့ရေစစ်တို့ကိုယူတယ်ရှင်သာရိပုတ္တရာကိုယ်တော်မြတ်ကြီးရဲ့ရုပ်ကလတ်တော်ကိုမီးရှို့လို့ကျွင်းကြံရစ်တဲ့ဓာတ်တော်တွေကိုယူလာတယ်ယူလာပြီးတော့မြတ်စွာဘုရားရှိရာကိုကြွလာတယ်ကြွလာပြီးတော့မြတ်စွာဘုရားစီကိုအရင်မဝင်သေးပဲနဲ့
ရှင်အာနန္ဒာဒီကိုအရှင်ဝင်တယ်ရှင်သာရိပုတ္တရာနဲ့ရှင်အာနန္ဒာကအင်မတန်ရင်းနှီးတယ်ဆိုတာကိုရှင်စုံနာကသိတာကိုဝင်ပြီးတော့အရှင်ဘုရားအာနန္ဒာတဲ့ရှင်သာရိပုတ္တရာကိုရမကြီးပြိဋိဘံဆံပါပြီဖေဟာဒါရှင်အာနန္ဒာလည်းကြားပြီးသားပါပဲဒါပေမဲ့လို့တွေ့တော့လျှောက်တာပေါ့နော်ရှင်ဘုရားတဲ့ဒါကရှင်သာရိပုတ္တရာကိုရမကြီးကံခဲ့တဲ့တပိတ်ပါဖေဟာဒါကရှင်သာရိပုတ္တရာကိုရမကြီးကံခဲ့တဲ့သင်္ကန်းပါဖေဟာဒါကတော့သူ့ရဲ့ရည်စစ်ပါဖေဟာဒါကတော့ဓာတ်တော်တွေပါဖေဟာအဲ့ဒါလိုလဲလျှောက်လိုက်ရောရှင်အာနန္ဒာစိတ်ထဲမှာတော်တော်ဆို့သွားမှာပေါ့ရှင်အာနန္ဒာကသောတာပန်ပဲရှိသေးတာကိုရှင်သာရိပုတ္တရာကိုရမကြီးကိုဦးဇင်းတို့လူတွေနားလည်အောင်ပြောရရင်သူကအင်မတန်တန်ရောစင်ကြီးတာရှင်အာနန္ဒာကအဲ့ဒါနဲ့ငါရှင်စုံလာတဲ့မြတ်စွာဘုရားဒီသွားကြစို့မြတ်စွာဘုရားကိုရှောက်ဖို့အတွက်စကားလက်ဆောင်ရပြီဒါကြောင့်မြတ်စွာဘုရားဒီသွားကြစို့မြတ်စွာဘုရားဒီရောက်ရောရောက်လဲရောက်ရောမြတ်စွာဘုရားကိုရှောက်တယ်ရှင်အာနန္ဒာကဘုန်းတော်ကြီးမြတ်စွာဘုရားတဲ့ရှင်သာရိပုတ္တရာကိုရမကြီးပြိဋိဘံဆံတယ်လို့ကြားတော့တပည့်တော်ခေါင်းတွေကိုခြားခြားလဲသွားတယ်အရှိအနောက်တောင်မြောက်ဆိုတာတောင်တပည့်တော်မသိတော့ဘူးတဲ့သူမှအဲ့လောက်ခံစားရတယ်အရက်မျက်နာကိုတောင်မမှတ်သားနိုင်တော့ဘူးဘယ်ဟာအရှိဘယ်ဟာအနောက်လို့သူမသိတော့နော်ခန္ဓာကိုယ်တစ်ခုလုံးလည်းပဲကြမ်းတမ်းခက်ထန်ပြီးတော့လေးလံပြီးတော့နေတယ်တဲ့တရားတွေလည်းဘာမှအမှတ်မရတော့ဘူးတဲ့ကဲဒါသောတာပန်တယောက်ရဲ့ခံစားချက်တော့ပုထုဇဉ်ဆိုရင်တော့ပြောဝယ်ရမရှိဟုတ်လားငါဆွဲတက္ကာယဒိဋ္ဌိကင်းပြီးသားပုဂ္ဂိုလ်တောင်မှတရားတွေကိုဗါတဲ့တော့အမှတ်မရတော့ဘူးတဲ့အဲ့ဒီချိန်မှာအဲ့ဒီလိုမြတ်စွာဘုရားကိုလျှောက်တော့မြတ်စွာဘုရားကအင်မတန်သနာကျင်လာစွာကြည်ပြီးတော့ဒီသားမှာအောင်တဲ့တင့်ကိုငါမေးမယ်အဲ့ဒါလောက်ခံစားရအောင်ကတာရိပုတ္တရာကတင့်ရဲ့သီလသမာဓိပညာတွေကိုယူပြီးတော့ပြိဋိဘံဆံသွားလို့လားတဲ့ကဲလူလိုပြောမယ်ဆိုတော့တော်တော်ကြွားကြတဲ့မေခွန်းပေါ့ဟင်ဒကမာကြီးတွေနော်အဲ့ဒါလိုမြတ်စွာဘုရားကမေးတော့ရှင်အာနန္ဒာကပြန်ပြီးတော့လျှောက်ရှာတယ်ရှင်ဘုရားတဲ့တပည့်တော်ရဲ့သီလသမာဓိပညာတွေကိုယူပြီးတော့ပြိဋိဘံဆံတာတော့မဟုတ်ပါဘူးဘုရားဒါပေမဲ့လို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကတပည့်တော်တို့အပေါ်အင်မတန်ငဲ့ညာတယ်အင်မတန်ထောက်ထားတယ်တရားနဲ့ထက်သန်သေးတယ်ရှင်လန်းစေတယ်တပည့်သာဝကလက်အောက်ငယ်စားတွေရဲ့ပုံမှာအင်မတန်ကောင်းပါတယ်ဘုရားဒါကြောင့်တပည့်တော်ဘယ်လိုမှမေ့လို့မရဘူးတဲ့သူလည်းရိုးရိုးပဲလျှောက်တာပဲအဲ့ဒီတော့မြတ်စွာဘုရားကတရားဟောရတာပေါ့ရှင်အာနန္ဒာကိုရှင်သာအာနန္ဒာတဲ့ဖြစ်ပေါ်လာတဲ့တရားတွေကြီးပွားလာတဲ့တရားတွေကိုမပြည့်စည်ပါစေလင့်လို့တောင်းဆိုလို့မရနိုင်ဘူးဆိုတာကိုဟိုးရှေ့တုန်းကပဲငါအထက်ထက်ခါကဟောပြီးသားမဟုတ်ပါလားတဲ့မြတ်စွာဘုရားကနော်ဒီဖြစ်ပေါ်လာတဲ့တရားကိုပြည့်စည်မသွားအောင်ဘယ်သူမှမတားနိုင်ဘူးဒါတောက်တလို့ရတဲ့အရာမဟုတ်မုတ်ချပြည့်စည်မှပဲဟုတ်လားအဲ့ဒါလို့ဟောပြီးတော့အနှစ်ရှိတဲ့သစ်ပင်ကြီးတည်နေစဉ်မှာပဲအင်မတန်ကြီးတဲ့အကိုင်းအကြီးဆုံးအကိုင်းကြီးဟာကျိုးကျသွားသလိုတာရိပုတ္တရာပြိဋိဘံဆံခဲ့ပြီတဲ့မြတ်စွာဘုရားကအဲ့ဒီမှာဗာဆက်ပြီးတော့အမိန့်ရှိလဲဆိုတော့ချစ်သားတို့သင်ချစ်သားတို့ဟာကိုယ်သာနဲ့အာကိုအားထားရာပြုပြီးတော့နေကြကိုယ်ကလွဲလို့တခြားဘသူကိုမှအာမကိုပဲနဲ့နေကြနော်တဲ့တယ်ပြောတာနော်ပိဋကရဲ့နားထောင်ကောင်းအောင်ပြောတာမဟုတ်အကျိုးရှိတာကိုပြောတာမြတ်စွာဘုရားကကိုအားကိုပြီးတော့နေကြကိုကလွဲလို့သူများကိုအာမကိုပဲနဲ့နေကြတရားကိုသာနဲ့အာကိုပြီးတော့နေကြတရားကလွဲလို့တခြားဘယ်ရာကိုမှအာမကိုပဲနဲ့နေကြဟုတ်လားအဲ့ဒီမှာကိုအားကိုရမယ်တရားကိုအားကိုရမယ်ဆိုတာဘာဆိုလိုတာလဲဆိုတော့တတိပဋ္ဌာန်တရား၄ပါးကိုပွားများပြီးတော့နေကြလို့ဏိကုံးချုပ်မှာအဲ့ဒါလေးကိုပြောတာဒီစကားလေးကိုလည်းစဉ်းစားရမယ်ကိုအားကိုရမယ်သူများကကိုယ့်ရဲ့အားကိုရမဟုတ်ဘူးဆိုတာကတော့သိကြပါတယ်ဉာဏ်ရှိတဲ့လူတိုင်းလက်မခံလို့မရအောင်ဟုတ်လားဒါပေမဲ့ကိုအားကိုရမယ်ဆိုတော့ဘယ်ဟာအားကိုမှာတော့နော်စပင်ကအားကိုစရာလားအယိုးတွေကလားအသားတွေကလားအသွေးတွေကလားဘာတွေကအားကိုစရာစိတ်တွေကလားဟောစဉ်းစားရရှိတယ်နော်စိတ်လည်းပဲစိတ်ကိုအားကိုမယ်ဆိုရိုးရိုးစိတ်ကလားအရည်သွေးရှိတဲ့စိတ်ကလားစစ်เสียလိုဘူးလားလိုတယ်အဲ့ဒီတော့ကိုအားကိုမယ်ဆိုရင်လည်းပဲကိုမှာတရားဆိုတာရှိမှအသိဉာဏ်ဆိုတာရှိမှအဲ့ဒါကအားကိုရဘာမှလုံမထားတဲ့ပေါ်ပဲနေခြင်းလိုနေနေတဲ့ကိုကတော့အားကိုရလုံးဝမဖြစ်နိုင်ဘူးဟုတ်လားအားကိုရမဖြစ်နိုင်ဘူးနော်အဲ့ဒီတော့မြတ်စွာဘုရားကအဲ့ဒါကိုဆက်ပြီးတော့အဖြေရှင်းအောင်တရားကိုသာလည်းအားကိုကြတရားကလွတ်လို့တခြားအားကိုရမရှိသည်ဖြစ်၍နေကြလို့ဆက်ပြီးတော့မဟောရဘူးလားဟောရတယ်အဲ့တော့တရားကိုအားကိုကြလို့ပြောပြန်တော့လေဘယ်တရားကိုအားကိုမှလဲအဲ့ဒီကြတော့မှတတိပဋ္ဌာန်တရား၄ပါးကိုအားကိုကြဆိုပြီးတော့လာတာဟုတ်ရဲ့လားအဲ့တော့ဆိုလိုတာကတနေ့နေ့တစ်ချိန်ချိန်မှာတ
တက္ကရာမတို့ဦးဇင်းတို့တွေအတိုင်းနဲ့အဝိုင်းနဲ့နေကြတော့ပေါ့နော်ဒေချာပေါက်တယောက်ကိုတယောက်ခွဲသွားကြရပါဟုတ်ရဲ့လားကိုကခွဲရင်ခွဲကိုကမခွဲရင်သူကခွဲမှာဘယ်ဟာကမှသိပြီးတော့မကောင်းဘူးပြီးတဲ့ရင်တစုံတယောက်သောပုဂ္ဂိုလ်ကတစုံတယောက်သောပုဂ္ဂိုလ်တွေကိုခွဲသွားလို့လူလှိမ့်ပြီးတော့ငိုကြွေးနေတဲ့လူတွေမမြင်ဘူးလားမြင်ဘူးတယ်သူများကကိုယ့်ကိုခွဲသွားလို့ငိုကြတာနော်ဒါတော်တော်ခါးသီးတဲ့လောကရန်ကြီးပါဟုတ်လားသို့တော့စဉ်းစားကြည့်သူများကကိုယ့်ကိုခွဲတာကတယောက်နဲ့ကိုယ်နဲ့ခွဲရတာကိုကသူများကိုခွဲပြီဆိုရင်တော့တယောက်နဲ့အကုန်လုံးခွဲရတာအဲ့ဒါပို့ပြီးတော့အထိနာလိမ့်မယ်ဆိုလိုတာကကိုယ်သေးရတော့မဲ့အခါမျိုးမှာပို့ပြီးတော့အထိနာလိမ့်မယ်ဒါစဉ်းစားရလို့တယ်နော်အဲ့တော့သူများကကိုယ့်ကိုခွဲသွားတာလည်းပဲဟန်မရဘူးကိုကသူများကိုခွဲမယ်ဆိုရင်ပို့လို့တောင်ဟန်မရဘူးဒါကိုစဉ်းစားဖို့လိုတယ်အဲ့ဒီလိုအခြေအနေစိုးကြီးကတေချာပေါက်တွေ့မယ်ဆိုတာနားလည်ပြီးတော့အဲ့ဒီအချိန်မှာပြေးလဲခြင်းနဲ့ဆိုရင်ဘာကိုအားကိုးမလို့ပဋိပဌာန်တရားကိုအားကိုးရမယ်ဒါဥစဉ်တို့မြတ်စွာဘုရားဟောထားတဲ့သုတ်တန်တစ်ခုနောက်ထပ်သုတ်တန်တစ်ခုဆက်ပြီးတော့ပြောမယ်ဥက္ကစေလသုတ်တန်နဲ့အဲ့ဒီဥက္ကစေလသုတ်တန်ကိုဟောတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးလည်းပြိဋိဘံဆံသွားပြီရှင်မောက္ကလံကိုရောမြတ်ကြီးလည်းပြိဋိဘံဆံသွားပြီအဲ့ဒီမှာမြတ်စွာဘုရားယဟန်တန်ဃာတွေကိုအမိန့်ရှိတာပါသုတ်တန်လေးကတူတူလေးဘာပြောလဲဆိုတော့ရှင်သားတို့တဲ့သာရိပုတ္တရာနဲ့မောက္ကလံပြိဋိဘံဆံသွားပြီဆိုတော့ငါရဲ့တန်ဃာပရိသတ်ဟာစိတ်သုံးသွားတယ်လို့ထင်ရတယ်တဲ့ဟုတ်လားတကူရာမှာဣတရေရတဲ့ပုဂ္ဂိုလ်ပညာရာမှာဣတရေရတဲ့ပုဂ္ဂိုလ်ကြီးနှစ်ပါးမရှိတော့ဘူးလွန်တော်မူသွားပြီဆိုတော့တန်ခါပိဋကကိုစိတ်သုံးသွားတယ်လို့ထင်ရတယ်တဲ့ဒါပေမဲ့မစိတ်သုံးပါဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဒီရှင်သာရိပုတ္တရာနဲ့ရှင်မမောက္ကလံကိုရောမြတ်ကြီးတို့သည်နေရာယူထားတဲ့ပုဂ္ဂိုလ်မဟုတ်လို့ပဲတဲ့အင်မတန်သဘောကျတဲ့ဥဒင်ကဒီစကားလေးကိုဟုတ်လားငါကဒီနေရာဟုတ်လားငါကိုဘုရားပြီးရင်အမျက်ဆုံးလို့ဒီဘွယ်လူကြီးနဲ့ပေးထားတာဆိုတဲ့နေရာကိုသူတို့ဘာလို့ယူမထားဘူးဒါကြောင့်သူတို့မရှိတော့လည်းပဲစိတ်သုံးသွားတယ်လို့ပြောလို့မရဘူးတဲ့ဟုတ်လားအဲ့ဒီမှာမြတ်စွာဘုရားဗာဆက်အမိန့်ရှိလဲဆိုတော့ခြေသားတို့တဲ့အက္ခတာဝကနှစ်ပါးဟာအံ့ဩစရာကောင်းတယ်တဲ့မဖြစ်စဘူးထူးခဲ့တယ်ရှိတုန်းကပွင့်တော်မူတဲ့ဘုရားရှင်လက်ထက်တော်မှာရှိတော်မူခဲ့တဲ့အက္ခတာဝကနှစ်ပါးလည်းပဲတာရိပုတ္တရာနဲ့မောက္ကလံတို့ထက်မသာခဲ့ဘူးတဲ့ဟုတ်လားနောက်မှပွင့်တော်မူမဲ့မြတ်စွာဘုရားရဲ့လက်ထက်မှာရှိကြမဲ့အက္ခတာဝကနှစ်ပါးဟာလည်းတာရိပုတ္တရာနဲ့မောက္ကလံထက်သာမှာမဟုတ်ဘူးတဲ့ဟုတ်လားဒီအက္ခတာဝကနှစ်ပါးဟာအံ့ဩစရာကောင်းတယ်ဘာကြောင့်လဲဆိုတော့ဘုရားရှင်ကိုရောမြတ်ကြီးရဲ့စကားကိုတသွေးမတိန်လိုက်နာတယ်တဲ့ဒါမလုံးနဲ့ဆိုမလို့ဒါလို့ဆိုရင်လုပ်မယ်မြတ်စွာဘုရားကိုအဲ့ဒါလောက်ကြည်ညိုတဲ့လေးစားတယ်ဒါကအက္ခတဝကတို့ရဲ့အံ့ဩစရာပေါ့နော်အဲ့ဒီအက္ခတဝကနှစ်ပါးအစုံရဲ့ဆရာဖြစ်တဲ့သမ္မာသမ္ဗုဒ္ဓဂုံရှင်ဖြစ်တဲ့မြတ်စွာဘုရားကလည်းအင်မတန်အံ့ဩစရာကောင်းနေတဲ့ဘုရားသူကသူပြောတာနော်ဘာဖြစ်လို့လဲဆိုတော့အဲ့ဒီအက္ခတဝကနှစ်ပါးပြိဋိဘံဆံသွားတာကိုမြတ်စွာဘုရားရဲ့စိတ်ထဲမှာတဆန်ကြည်လေးတောက်တောင်လှုပ်ရှားသွားတယ်ဆိုတာမရှိဘူးတဲ့ဟုတ်လားလုံးဝပဂတိပဲနော်မြတ်စွာဘုရားကအံ့ဩစရာမကောင်းဘူးလားအံ့ဩစရာကောင်းတယ်အဲ့ဒီလိုအံ့ဩစရာကောင်းတဲ့အရည်အသွေးတွေဟာတတိပဋ္ဌာန်တရားကြောင့်ရတယ်လို့ဆိုလိုခြင်းတယ်လို့ထင်တယ်ဦးဇင်ကတော့ဘာဖြစ်လို့လဲဆိုတော့အဲ့ဒါလည်းပြီးပြီလဲဆိုတော့မြတ်စွာဘုရားဘာဆက်အမိန့်ရှိလဲခြေသားတို့ကိုသာအာကိုပြီးတော့နေကြကိုယ်ကလွဲလို့တခြားဘယ်သူကိုမှအာမကိုကြနဲ့တရားကိုသာအာကိုပြီးတော့နေကြတရားကလွဲလို့တခြားဘယ်ရာကိုမှအာမကိုကြနဲ့ဆိုပြီးတော့တတိပဋ္ဌာန်တရားကိုပွားများရမယ်လို့အဲ့ဒီမှာလဲဟောပြန်တာဆိုလိုတာကကိုယ်ကွင်းမှုတွေကိုခံနိုင်ရရှိဖို့အတွက်တတိပဋ္ဌာန်တရားကိုပွားများရမယ်ကဲနောက်ထပ်သုတ်တန်တစ်ခုပြောကြအောင်စို့မှတ်မိအောင်လိုက်မှတ်နော်ခွေတွေကရှိနေတာဆိုတော့ပြောရတာအဆင်ပြေပါလေဘုရင်တို့မြတ်စွာဘုရားကိုယ်တိုင်ပြိဋိဘံစံဃာနေနောက်ဆုံးဝါဝေလူဝရွာငယ်မှာဝါဆိုတယ်ဆိုတာပိဿတို့အလုံးသိတယ်နော်အဲ့ဒီဝါဆိုကနီးမြတ်စွာဘုရားမှာအင်မတန်ပြင်းထန်တဲ့ယောဂဝေဒနာဆွဲကပ်တယ်နော်ဘယ်လောက်ထိပြင်းထန်တယ်လဲဆိုလို့ရှိရင်ဒီတိုင်းပြစ်ထားလို့ရှိရင်မြတ်စွာဘုရားပြိဋိဘံစံသွားနိုင်တယ်အဲ့ဒီမှာမြတ်စွာဘုရားစဉ်းစားတယ်ဝေဒနာသိပ်ပြင်းထန်တယ်ဘုရားဆိုတာတပိတာဝကတွေကိုအတိမပေးဘဲနဲ့ပြိဋိဘံစံရုံထုံးစံမရှိဘူးအဲ့ဒီတော့ငါကလည်းအတိမပေးရသေးဘူးအဲ့ဒီတော့ငါရဲ့အသက်ကိုမသေးအောင်ပြိဋိဘံမစံအောင်အသက်ကိုဆွဲဆန့်နိုင်တဲ့
နော်တနည်းအားဖြင့်အသက်ကိုယက်တည်နိုင်အောင်အကျိုးကျေးဇူးပြုနိုင်တဲ့အသက်ရှည်စေတဲ့ဖလားသမဘတ်ကိုဝင်စားရမှုကောင်းလေစွာဆိုပြီးတော့မြတ်စွာဘုရားကဝလင်္စနဖလားသမဘတ်တဲ့ဟုတ်လားဦးဇင်းတို့လူငယ်တွေနားလည်အောင်ပြောရရင်တော့တရားအားထုတ်တာလို့ပဲပြောကြပါစို့ဟုတ်လားတရားနှလုံးသွင်းတယ်လို့ပဲပြောကြပါစို့ဟုတ်လားအဲ့ဒါလိုဖလားသမဘတ်နဲ့ကိုကြားကန့်တာအိမ်အိုကြီးကိုပြိုလဲမသွားအောင်ကြားတွေနဲ့ထောက်ထားသလိုမျိုးလှဲအိုကြီးကိုတစစီကွဲမသွားအောင်ကျိုးတွေနဲ့တုတ်ထားသလိုမျိုးမြတ်စွာဘုရားဒုက္ခနာကိုကြီးပြည့်စည်မသွားအောင်တရားကျိုးနဲ့ဆိုင်းထားတာအဲ့ဒါလိုအပြင်းထန်အားထုတ်တော့မြတ်စွာဘုရားရဲ့ယောဂဝိဒ္ဓတွေအကုန်လုံးတက်တန်ပြောက်ကင်းသွားတယ်အဲ့ဒါလိုမြတ်စွာဘုရားနလန်ထတော်မူလာစညနေဆောင်ကလေးကြောင်းရိပ်ကလေးတစ်ပင်လေးလည်းရှိတယ်အဲ့ဒီတစ်ပင်ရိပ်နဲ့ကြောင်းရိပ်နဲ့အဆက်ကြားလေးမှာမြတ်စွာဘုရားခုံတစ်ခုပေါ်မှာထိုင်တော်မူတယ်အဲ့ဒီအချိန်မှာရှင်အနန္ဒကိုလိုမြတ်ကြီးရောက်လာပြီးတော့မြတ်စွာဘုရားကိုလျှောက်တယ်တဲ့မြတ်စွာဘုရားတဲ့မြတ်စွာဘုရားကျမ်းမာရေးဖောက်ပြန်လိုက်ကြတဲ့ကတပည့်တော်အရက်မျက်နှာတွေလည်းမမှတ်မိတော့ဘူးလာပြန်ပြီနော်ရှင်အနန္ဒကမြတ်စွာဘုရားကိုအင်မတန်တန်ရောစဉ်ကြည်တာကိုဟုတ်လားတရားတွေလည်းဘာမှမသိတော့ဘူးခန္ဓာကိုယ်ကြီးလည်းကြမ်းထမ်းခက်ထမ်းပြီးတော့လေးလံတောင့်တင်းနေတယ်ဗျာဒါပေမဲ့လို့တပည့်တော်ဖြေစရာလေးတစ်ခုနဲ့ဖြေနေရတယ်ဘာလဲဆိုတော့မြတ်စွာဘုရားဘယ်သူ့ကိုမှအတိမပေးဘဲနဲ့တော့ပြိဋိဘံစံမှာမဟုတ်ပါဘူးဒါကြောင့်မြတ်စွာဘုရားနောက်ဆုံးစကားလည်းဘာမှလည်းမမိတ်သေးဘူးအဲ့ဒီတော့မြတ်စွာဘုရားပြိဋိဘံတော့မစံတော့ပါဘူးလို့အဲ့ဒါလိုလေးအားတင်းပြီးတော့သူ့မှာဖြေနေရတယ်တဲ့အဲ့ဒီတော့မြတ်စွာဘုရားဘာမိတ်ရှိလဲဆိုတော့ရှင်သာအနန္ဒာငါစီကဘာစကားကိုသင်တို့ကမျှော်လင့်နေကြတာလေတဲ့ငါဟာပြောเสียရှိတဲ့စကားဟောเสียရှိတဲ့တရားကိုအကုန်လုံးအိတ်သွန်ဖာမောက်ဟောပြီးပြီပြောပြီးပြီငါမှာဆရာလက်စုပ်ဆရာသားခြံထားတယ်ဆိုတာဘာမှမရှိဘူးတချို့သောပုဂ္ဂိုလ်တွေကနောက်ဆုံးခြံထားတာလေးရှိတယ်ဟုတ်လားကိုယ့်ကိုဂယုမဆိုင်ရင်အဲ့ဒါလေးနဲ့ချုပ်ကန်ရအောင်လို့ရှင်းရှင်းပြောရရင်သဘောပေါက်လားအဲ့တော့မြတ်စွာဘုရားကတန်ဃာကငါဒီကဘာမျှော်လင့်နေတာလေတဲ့နော်တန်ဃာကိုငါသာလင်ခေါင်းဆောင်ပဲငါကိုသာလင်အမိပြုတ်ပြီးတော့နေကြဆိုတဲ့စိတ်သက်ရှိတဲ့ပုဂ္ဂိုလ်ဒီသာလင်နောက်ဆုံးတရားနောက်ဆုံးစကားကိုလက်စုပ်လက်ကင်ထားလေရ၏တဲ့ငါမှအဲ့ဒီစိတ်မရှိတဲ့အတွက်ကြောင့်ဟောတရားရှိတဲ့တရားကိုအကုန်လုံးဟောပြီးပြီတဲ့ဘာမှမကြံတော့ဘူးအံ့ဩစရာကောင်းတယ်နော်အဲ့ဒီလိုမြတ်စွာဘုရားကအမိန့်ရှိပြီးတော့ရှင်သာအနန္ဒာငါဘုရားဟာအသက်ကြီးလာပြီးနောက်ဆုံးအရွယ်ကိုရောက်နေပြီလှဲအိုကြီးကိုကျိုးနဲ့တုတ်ထားသလိုမျိုးတရားဒီဟူသောကျိုးနဲ့ခန္ဓာကိုယ်ကြီးကိုမပြည့်စည်အောင်ငါဘုရားတုတ်ဆိုင်ထားရတယ်တဲ့အဲ့ဒီမှာပဲမြတ်စွာဘုရားကရှင်သားတို့ကိုယ်သာနဲ့အာကုပြီးတော့နေကြကိုယ်ကလွဲလို့တခြားဘယ်အရာကိုမှအာမကိုပဲနဲ့နေကြတရားကိုသာနဲ့အာကုပြီးတော့နေကြတရားကလွဲလို့တခြားဘယ်အရာကိုမှအာမကိုပဲနဲ့နေကြဆိုပြီးတော့တတိပဋ္ဌာန်တရား၄ပါးကိုပွားများဖို့ဟောပြန်တယ်ဆိုလိုတာကကိုရှင်စဉ်းစားမိတာလေးပြောမယ်နော်တရားဓမ္မတို့ဦးဇင်းတို့ရဲ့ခန္ဓာကိုယ်ကြီးကဆိုးတဲ့အခြေအနေတွေကိုဥတည်နေတာဘယ်သူမှမငြင်းနိုင်ဘူးနော်အလားဘယ်သူမှမကောင်းဘူးအတိတ်မရှိနမိတ်မရှိပြောတာမဟုတ်ဟုတ်လားဆိုးတဲ့အခြေအနေစီကိုဥတည်နေတာကျိမ့်မရဲ့လားနော်တဖြည်းဖြည်းနဲ့ကောင်းလာဖို့မရှိဘူးဆိုးလာဖို့ပဲရှိတယ်ပို့ပြီးတော့အိုသွားမယ်ပို့ပြီးတော့နားလာမယ်ပို့ပြီးတော့အော်ရဟေ့ရမယ်နောက်ဆုံးမခံနိုင်ရင်သေပဲဟုတ်လားဒါကြောင့်မလဲဆိုတော့ကြီးကတော့ရေးတာပဲဗျမခံနိုင်ပြက်မပြက်နိုင်ခံဝိထုံးစံရှင်တဲ့မခံနိုင်တဲ့တနေ့ပျက်စီးသွားမယ်ဟုတ်လားမပြက်နိုင်သေးဘူးဆိုရင်လည်းပဲခံနေအောင်မယ်ဟုတ်ရဲ့လားဘဝဆိုတာဒါပဲဘာမှသိပြီးတော့နည်းနည်းကြီးမဟုတ်ဟုတ်ရဲ့လားမခံနိုင်ပြက်မပြက်နိုင်ခံဝိထုံးစံရှင်တဲ့ဝိရထုံးစံဟာဒီတိုင်းပဲအဲ့တော့ဆိုလိုတာကဒီခန္ဓာကိုယ်ကြီးဟာတဖြည်းဖြည်းနဲ့ဆိုးွားတဲ့အခြေအနေစီကိုဥတည်နေတာမနေ့ဟိုတနေ့ကပြောသလိုမျိုးခန္ဓာကိုယ်ကြီးကိုယ်တိုင်ကပေါက်ဖွာလာတဲ့ဆိုးွားတဲ့ကြမ်းတမ်းတဲ့ခက်ထန်တဲ့ယောဂဝေဒနာတွေကိုယ်တိုက်ခိုက်လာပြီဆိုရင်ကိုယ်မှာခံနိုင်ရည်ရှိပြီလားဒီမေကွန်းဟုတ်လားအဲ့ဒီလိုအခြေအနေဇိုးမျိုးမှာကိုယ်ကောင်းကောင်းမွန်မွန်ခိုင်ခိုင်မာမာယက်တည်နိုင်ခြင်းနဲ့ဆိုရင်တတိပဋ္ဌာန်တရား၄ပါးကိုခုတည်းကစကြိုတင်ပြီးတော့ပွားများထားကြတနေ့မှာတိုက်ခိုက်လာမှာနော်တခါကြီးမိုက်များဒါဆိုရပါစို့ခုလူတိုင်းစဉ်းစားတာလေးတွေရှိမှာပါကိုယ်အနာဂတ်အတွက်နော်ကိုစားဖို့ဘယ်လိုနေမယ်ဘယ်လိုဝတ်မယ်ကိုဘယ်လိုရက်တည်မယ်အနာဂတ်အတွက်အမျိုးမျိုးစဉ်းစားပြီးတော့တွေးပြီးတော့ပြင်ဆင်ထားတာတွေမရှိဘူးလားရှိတယ်အဲ့ဒါလည်းလုပ်ရမှာပါမလုပ်ရဘူးလို့မဆိုလို့ဟုတ်လားသို့တော့
အခုပြောတဲ့ဆိုးဝါးတဲ့အနာဂတ်အတွက်လည်းကြိုတင်ပြီးတော့မပြင်ဆင်သင့်ဘူးလားပြင်ဆင်သင့်တယ်ဒါကပို့ပြီးတော့တောင်လိုသေးတယ်ဗျဟုတ်လားဟောစားရမရှိရင်ငတ်ဖို့ဆိုတာကတော့အင်မတန်ခဲရင်ပါလေတစုံတယောက်သောပုဂ္ဂိုလ်ကတော့မသေးုံလေးတော့ကြွေးမှာပါသူများကူညီလို့ရတယ်လို့ဆိုလိုတာအပေါ်ယံဒုက္ခတွေကဝိဇ္ဇာလည်းသူများပေးနိုင်ပါလေဟုတ်လားအေးသူများကူညီလို့မရတဲ့အခက်အခဲကအခုပြောတဲ့အခက်အခဲသဘောပေါက်လားနော်အခုဒီကဓမ္မတို့ဦးဇင်းတို့ကြိုးစားတာကသူများကူညီလို့ရတဲ့အခက်အခဲကိုပဲအတင်းကြိုးစားတယ်သူများကူညီလို့မရတဲ့တကယ်အခက်အခဲကြတော့တိတ်ပြီးတော့ထည့်ပြီးတော့မတွက်ဘူးအဲ့ဒါလေးစဉ်းစားသိချင်တယ်နော်အဲ့ဒါဦးဇင်းတို့တတိယမြောက်ပြောလိုက်တဲ့သုတ်တံဟုတ်ရဲ့လားအေးဒါတွေကိုအကုန်ချုပ်လိုက်ရင်တော့အာကိုးရာမှန်တတိပဋ္ဌာန်ဟုတ်လားကိုယ်ကွင်းတာတွေရှိမယ်ဆိုးပါတယ်ယောဂဝေဒနာတွေရှိမယ်ဒါသိကြကောင်းတော့စိတ်ကူးရင်တာတစ်လုံးမှမပါဘူးဟုတ်လားအဲ့ဒါလို့ဆိုးရတဲ့အခြေအနေမျိုးနဲ့တွေ့လာရင်အစဉ်ပြေခြင်းနဲ့အာကိုးရာရှိခြင်းနဲ့ဆိုရင်ဘာလို့ရမလဲတတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်အေးအာကိုးရာမှာတတိပဋ္ဌာန်ဆိုတဲ့အပိုင်းပြောပြီးတော့ဦးဇင်းတို့ဘယ်တရားထပ်ပြီးတော့ပြောခြင်းတော့ဆိုတော့စောင့်ရှောက်ရာမှာတတိပဋ္ဌာန်နော်ကိုယ့်ကိုကာကွယ်လိုက်မယ်စောင့်ရှောက်လိုက်မယ်နော်ဆိုကြပါစို့တရားဓမ္မတို့ဦးဇင်းတို့ဉာဏ်ရှိတဲ့ပုဂ္ဂိုလ်တိုင်းဟာကိုယ့်ကိုကာကွယ်မှုယူထားရတယ်ကိုယ့်ကိုစောင့်ရှောက်မဲ့တရားကိုရှာထားရတယ်ဆိုကြပါစို့အေးတာကိုကြောက်တော့အဝတ်နဲ့ကာကွယ်ထားတယ်မို့လားပူတာကိုကြောက်တော့လည်းအဝတ်နဲ့ကာကွယ်ထားတယ်မို့လားဒါရုပ်ပိုင်းဆိုင်ရာကာကွယ်မှုစောင့်ရှောက်မှုကိုယ်စားတဲ့ဒုက္ခကိုကာကွယ်ဖို့အတွက်အစာအာဟာရကိုအရန်နဲ့ရှာထားတယ်မို့လားရေစာရင်တောက်ဖို့ရေလည်းအရန်နဲ့ရှိတယ်မို့လားဒါဘာလို့တာတော့ကိုယ်ဒုက္ခတွေကိုအရှင်ပြေဖို့အတွက်ကာကွယ်မဲ့တရားစောင့်ရှောက်မဲ့တရားတွေကိုရှာထားတာအဲ့လိုပြောလို့မရဘူးလားရတယ်အေးအဲ့လိုပဲစိတ်ပိုင်းဆိုင်ရာမှာလည်းပဲကာကွယ်ဖို့စောင့်ရှောက်ဖို့လိုကိုလိုတယ်အဲ့ဒါဒီဘေးသင့်နေတာကြတော့လူတိုင်းသိနိုင်ခဲ့တယ်ဟုတ်ရဲ့လားစိတ်ပိုင်းဆိုင်ရာမှာဘေးသင့်တယ်နော်စိတ်ပိုင်းဆိုင်ရာမှာအကြီးကျယ်ဘေးသင့်တယ်အဲ့ဒီကိစ္စကိုပြေလည်ဖို့အတွက်ကိုစောင့်ရှောက်ရမယ်သူများကိုလည်းတတ်နိုင်ရင်စောင့်ရှောက်ပေးရမယ်လူဆိုတာအသိဉာဏ်ရှိတဲ့လူဖြစ်တယ်ဒါကြောင့်ကိုကာကွယ်စောင့်ရှောက်ဖို့လိုအပ်တယ်လို့ကိုနဲ့နိစ္စရာကိုတတ်နိုင်ရင်တတ်နိုင်တယ်လို့သူတစ်ပါးချမ်းသာဖို့သူတစ်ပါးဘေးကင်းဖို့လည်းပဲကာကွယ်စောင့်ရှောက်ဖို့မလိုဘူးလားလိုတယ်ဒါကြောင့်ဦးဇင်းတို့ဒုတိယပိုင်းအနေနဲ့ဘေးကင်းရာမှာတတိပဋ္ဌာန်ဆိုပြီးတော့ကာကွယ်စောင့်ရှောက်မှုအပိုင်းကိုပြောခြင်းတယ်စောတော်တုန်းကတော့အာကိုးရာရှာတဲ့အပိုင်းပေါ့ဟုတ်ရဲ့လားအေးအဲ့ဒါကိုဦးဇင်းတို့ဘယ်သုတ်တံကိုမှီပြုပြီးတော့ပြောခြင်းလဲဆိုလို့ရှိရင်ဦးဇင်းတို့စာတဲ့ကတော့သေရကသုတ်တံလို့နာမည်တတ်ထားတယ်ဗျနော်မြတ်စွာဘုရား၃ပါးအတိုင်းသေရကနေကုန်းမှာဟောထားလို့ဒီလိုနာမည်တတ်တာနဲ့တူပါရဲ့အဲ့ဒါမြတ်စွာဘုရားရဟန်းတော်တွေဟောတယ်ချက်သားတို့တဲ့ရှင်းတုန်းကဖြစ်ခဲ့ဘူးတာလေးတစ်ခုပြောပြမေးတဲ့ရှင်းတုန်းကအတောင်60လောက်မြင့်တဲ့ဝလုံးတိုင်ထိပ်ဖြားကိုဆရာကတက်တယ်တက်ပြီးတော့တပည့်ကလည်းတက်လာပြီးတော့အဲ့ဒီဆရာရဲ့ပခုံးပေါ်မှာရက်တီပြီးတော့အဲ့ဒီပေါ်မှာဂျွန်းပါအမျိုးမျိုးပြစ်ပြီးတော့ခုခေတ်လို့ဆိုတော့ဆက်ကပေါ့နော်အဲ့ဒါလိုပြပြီးတော့အသက်မွေးဝမ်းကြောင်းမှုပြုတဲ့ဆရာတပည့်2ယောက်ရှိတယ်အဲ့ဒါဆရာနာမည်ကတော့ဘယ်သူရမသိဘူးတပည့်နာမည်ကတော့မေတကထာလိကာတဲ့ဟုတ်လားအဲ့ဒါမြတ်စွာဘုရားကအဲ့ဒီဆရာတပည့်2ယောက်အကြောင်းပြောပြတာจิตတော်တဲ့အဲ့ဒီဆရာတပည့်2ယောက်အဲ့ဒါလိုအတတ်ပညာကြီးပြတော့ဆရာဖြစ်တဲ့လူကတပည့်ကိုဂိုင်းတပည့်ဝလုံးကိုတက်ပြီးတော့ငါပခုံးမော်ကိုတက်ပြီးတော့ရပ်ဒီမှာတပည့်ကသူ့ပခုံးမော်ရောက်သွားပြီဆိုတော့ဆရာကအောက်ကနေတူတူလေးလှမ်းပြောတယ်အောက်ကပိယသက်တွေကအကုန်လုံးကြည်နေတာနော်ဘာပြောလဲဆိုတော့ငါတပည့်တဲ့မင်းကလည်းငါ့ကိုကာကွယ်ဆောင်ရှောက်ပါကြည်ပါငါကလည်းမင်းကိုကာကွယ်ဆောင်ရှောက်ပါမယ်ကြည်ပါမယ်အဲ့ဒါလို့မင်းနဲ့ငါနဲ့ဟာတယောက်ကိုတယောက်ဆောင်ရှောက်ပြီးတော့တယောက်ကိုတယောက်ကြည့်ရှုပြီးတော့တယောက်ကိုတယောက်ငဲ့ညာပြီးတော့ဟုတ်လားဒီပြပွဲကြီးကိုအောင်မြင်စွာပြသကြမယ်ဒါဆိုရင်မင်းနဲ့ငါဒီတိုင်ထိပ်ပေါ်ကချမ်းသာစွာဆင်းနိုင်လိမ့်မယ်အခကျင်းငွေကိုလည်းပဲရကြလိမ့်မယ်လို့အဲ့လိုပြောတဲ့ပြောတော့ဆရာရဲ့စကားကိုတပည့်ကလက်မခံဆရာအဲ့ဒီစကားကြုံမကြိုက်ဆရာကလည်းဆရာတာဝန်ဆရာယူပြီးတော့ဆရာကိုဆရာစောင့်ရှောက်ဆရာကိုဆရာပဲကြည့်ကျွန်ုပ်ကလည်းပဲကျွန်ုပ်တံပံကျွန်ုပ်ကိုပဲကြည့်ပြီးတော့ကိုကာကွယ်စောင့်ရှောက်ပြီးတော့ကိုတာဝန်ပဲကိုကြည်မယ်တဲ့နော်ဆရာတပည့်ပြောတာချင်းတူလားမြင်မုံချင်းတူလားမတူဘူးအဲ့ဒီမှာမြတ်စွာဘုရားကจิตသားတို့တပည့်ရဲ့စကားသီးတာနဲ့အများကြီးသင့်တော်တယ်တဲ့မြတ်စွာဘုရားကဟုတ်လား
ကိုဟာသူ့ကိုစောင့်ရှောက်လို့မရတယ်လို့သူဟာလည်းကိုစောင့်ရှောက်လို့မရဘူးတကယ်တမ်းအလုတ်လုတ်ကြပြီဆိုရင်တပည့်ရဲ့စကားကခက်စိမ့်စိမ့်ချမ်းပေမဲ့လို့လက်တွေ့သူကမှကြာတာလူတိုင်းဟာကိုတာဝန်သာကိုကြည်မယ်ဆိုရင်ဘာမှပြောကြမလို့ဟုတ်ရမဟုတ်လားအေးကိုတာဝန်ကိုမကြည်ဘဲနဲ့ဟိုလူအလုတ်ကိုဝင်ရှုပ်ဟိုလူကကိုအလုတ်ကိုဝင်ရှုပ်အဲ့ဒီမှာရှုပ်ကုန်လားဟုတ်လားဒါကြောင့်ဦးဇင်းတို့ပင်စတန္တရာထဲမှာနဲ့တူပါရဲ့ဗျာဟုတ်လားခွေးအလုတ်ကိုမြင်းဝင်ရှုပ်တော့ဝရင်ဒုစရမိတတ်သည်ဆိုကြားဦးရမဟုတ်လားဟုတ်လားသူ့ကိုသွားပြီးတော့သူ့အလုတ်ကိုလှုပ်လို့မရသလိုကို့အလုတ်လည်းသူလှုပ်လို့မရဘူးဟိုဒီပုံမြင်လေးကတော်တော်ကောင်းတယ်လို့ထင်တယ်သတိပဋ္ဌာန်နဲ့တော့ဘာမှမဆိုင်ပါဘူးဟုတ်လားဟိုခွေးကအိတ်နေတာတခိုးကဝင်ကတ်တယ်အဲ့ဒီမှာမြင်းကမနေနိုင်ဘူးမနေနိုင်တော့ဒီကောင်အိတ်နေတာကောင်းစားပြီးတော့အိတ်နေတာငါသခင်တော့ဒုက္ခပဲဆိုပြီးတော့မြင်းကဟီးတာပေါ့တခိုးပြန်အောင်အဲ့ဒီမှာအင်ရှင်ကနိုးတယ်တခိုးလည်းပြေးရောအင်ရှင်ကနိုးတယ်နိုးတော့ရှောက်ကြည့်တော့ခွေးကလည်းအိတ်နေတယ်တခိုးလည်းမရှိတော့အဲ့တော့ငါ့ကိုအေးရေးပြအောင်လုပ်ရပါမလားဆိုတော့မြင်းကိုအတင်းလှိမ့်ပြီးတော့ဝရင်တုံးနဲ့ရိုက်တယ်တဲ့ဟုတ်လားခွေးအလုတ်ကိုမြင်းဝင်ရှုပ်တော့ဝရင်ဒုစရမိတတ်တယ်ဆိုတာအဲ့ဒါပြောတာဟုတ်ရလားအဲ့တော့မြတ်စွာဘုရားကဒီမှာကိုတာဝန်ကိုယူရမယ်ကိုဟာကိုစောင့်ရှောက်ရင်သူကလည်းသူ့ကိုသူစောင့်ရှောက်အဲ့ဒါဆိုရင်အကုန်လုံးဟာချောမွေ့သွားလိမ့်မယ်အဲ့ဒီမှာအဲ့ဒီဖြစ်ရကလေးကိုအကြောင်းပြုပြီးတော့จิตသားတို့တဲ့ကိုစောင့်ရှောက်အံ့ဆိုပြီးတော့တတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်တဲ့ဟောတပါးသောသူတွေကိုစောင့်ရှောက်အံ့ဆိုပြီးတော့လည်းပဲတတိပဋ္ဌာန်ကိုပဲပွားရမယ်တဲ့အင်မတန်စွမ်းတဲ့ဆေးပေါ့ဗျာတတိပဋ္ဌာန်တရားသည်ကိုစောင့်ရှောက်ပြီးသားလည်းဖြစ်တယ်တပြိုင်နက်တည်းမှာကိုစောင့်ရှောက်လိုက်တဲ့အတွက်ကြောင့်အဲ့ဒီလုံရပြီးပင်လည်းသူတစ်ပါးကိုစောင့်ရှောက်ပြီးသားဖြစ်တယ်ဟုတ်လားဒီစကားကအင်မတန်ကျေဝန်းလို့နည်းနည်းတော့ရှင်းပြအောင်မယ်ဟုတ်လားအတ္တနာဘိက္ခဝေရခိတာမိတိတတိပဋ္ဌာနံဒေဝိတဗ္ဗာနံဘိက္ခဝေယံတော်တို့အတ္တနာမိမိကိုရခိတာမိတိစောင့်ရှောက်အပ်ဟူ၍တတိပဋ္ဌာနံတတိပဋ္ဌာန်တရားကိုဒေဝိတဗ္ဗာနံမိဝဲတိုက်ကုန်၏ကိုစောင့်ရှောက်အပ်လို့စိတ်ကူးပြီးတော့တတိပဋ္ဌာန်တရားကိုပွားများရမယ်ပရံတဘာသောသူကိုရခိတာမိတိစောင့်ရှောက်အပ်ဟူ၍တတိပဋ္ဌာနံတတိပဋ္ဌာန်တရားတို့ကိုဒေဝိတဗ္ဗာနံမိဝဲတိုက်ကုန်၏သူတစ်ပါးကိုစောင့်ရှောက်အံ့ဆိုပြီးတော့လည်းပဲတတိပဋ္ဌာန်တရားကိုပွားများရမယ်အဲ့ဒီမှာမြတ်စွာဘုရားဘာဆက်ဟောတော့ဆိုတော့ကိုစောင့်ရှောက်ရင်သူများကိုစောင့်ရှောက်ပြီးဖြစ်တယ်သူများကိုစောင့်ရှောက်ရင်လည်းကိုစောင့်ရှောက်ပြီးသားဖြစ်တယ်တဲ့ဟုတ်လားအဲ့တော့စဉ်းစားကြည့်ကိုစောင့်ရှောက်ရင်သူများကိုစောင့်ရှောက်ပြီးဖြစ်တယ်ဆိုတဲ့ကိစ္စကလေးလူတယောက်ကိုငါးပါးသီလလုံအောင်နေမယ်အေးချမ်းချမ်းနေမယ်ဘယ်သူမှမထိခိုက်အောင်နေမယ်ဆိုရင်လူတိုင်းသာအတီးကိုစင်ကြယ်အောင်တန်ရှင်းအောင်စောင့်ရှောက်နေမယ်ဆိုရင်လောကကြီးဘာပြဿနာမှမရှိတော့ဘလောက်အေးချမ်းသွားတာအခုစဉ်းစားကြည့်နော်စိတ်ဆင်းရဲစရာတွေစိတ်ညစ်စရာတွေပူလောင်တာတွေဘေးဒုက္ခတွေအကုန်လုံးဟာဘယ်ကနေလာတာလဲလူအချင်းချင်းစီကလာဒီကမကြီးတွေအဲ့ဒါလက်ခံရလားလူတွေဘာကိုကြောက်နေရတာတော့လို့မရင်လူတွေကဖြစ်တဲ့ဘေးကိုကြောက်နေရတာသိကြလားအဲ့ဒါဟုတ်တယ်နော်လူအချင်းချင်းပေးတဲ့ဘေးကိုကြောက်ရတာဒါကြောင့်လူသားတိုင်းဟာတဦးစီကိုတာဝန်ယူပြီးတော့အပြစ်ကင်းအောင်ကိုစောင့်ရှောက်ကြမယ်ဆိုရင်ဘယ်သူမှဒုက္ခရောက်เสียအကြောင်းမရှိတော့ဘူးအဲ့တော့ကိုမကာကွယ်မစောင့်ရှောက်ကြလို့ကိုကောင်းအောင်မနေကြလို့လောကကြီးဒုက္ခရောက်ရတာသူမကောင်းလို့ကိုဒုက္ခရောက်ရတာကိုမကောင်းလို့သူဒုက္ခရောက်ရတာသူနဲ့ကိုဆိုတာဟာလုံးဝဆက်နေတယ်ဒါကြောင့်မနှစ်ကပြောပြီးသားလားတော့မသိဘူးအဲ့ဒီပုံမြင်လေးကိုထပ်ပြောခြင်းသေးတယ်ဟုတ်လားလူ3ယောက်တဲ့လှေကလေးနဲ့ရေလယ်မှာခရီးသွားတာမှတ်မိပြီလားလှေကလေးစင်းနဲ့ရေလယ်မှာခရီးသွားတာထိတ်ကတယောက်ထိုင်နေပဲ့ကတယောက်ထိုင်နေတယောက်ကလှေဝမ်းပိုက်မှာထိုင်နေအဲ့ဒါလိုသွားလိုက်ရင်ရေလယ်ကောင်ရောက်ပြီဆိုတော့လှေဝမ်းပိုက်မှာထိုင်တဲ့လူကသူ့လွှဲထောင်ထဲကပါတဲ့လွန်ဘူးကလေးကိုထုတ်ပြီးတော့အဲ့ဒီလှေဝမ်းပိုက်ကိုဖောက်တယ်တဲ့ဖောက်တော့ရှေ့ကလူကနောက်ကလူကမြင်တော့အလန့်တကြားပေါ့တအံ့တရသိကြီးတယ်လေလှေဝမ်းပိုက်ကိုလွန်ဘူးနဲ့ဖောက်တဲ့ကိစ္စအဲ့ဒါနဲ့ဟေးကောင်မင်းဘာလို့တာတော့ဆိုပြီးတော့မေးတော့ခလေကလူကဘာပြန်ပြောလဲဆိုတော့ငါနေရငါဖောက်တာမင်းတို့နဲ့ဘာဆိုင်လို့တုံးလို့ပြောတယ်ဟုတ်လားဒီကမာကြီးတွေနော်အဲ့တော့ဆိုလိုတာကတလေတည်းစီတခီးသွားဆက်ဆက်မှုမရှိဘူးလားရှိတယ်ကိုကောင်းအောင်မနေရင်လောကကြီးကိုဒုက္ခပေးပြီးသားပဲနော်ဒါကြောင့်မြတ်စွာဘုရားလည်းဟောပါတယ်ဘေးဒုက္ခမှန်သမျှသည်လူမိုက်တို့ကြောင့်ဖြစ်တာတဲ့ပညာရှိသူတော်ကောင်းတို့ကြောင့်လုံးဝဖြစ်ရိုးထုံးစံမရှိဟုတ်လား
might bonga long like the miliha, a song de piatadigo, long the lumu vede. Nilega chale don't do like it. Hola Jango Dilawa Segama, Milana, silly to Pitagelo de. Hola, no? Silly to Pitagelo de Milligan Dola, Nathan Bulla down long door de. Hola, Suluraga, be to come, Mandania, the Bezujam Pietara. Lumai de Jam Pieta, Lumai Suda Coco, Gagwe, Sound Shout Chim, Shide Luke, on Nejim, Shide Lupo. Hoyala, Editor Meswabiaga. Coco Sound Shout, Dumiago, Sound Shout be that Shite, so there's a Gago Beta to Lacane, a Quago gone on, Naylight Chin, leaving in Logajigo, a Job Jubida. At a Saregaro, Peloti, JJ1 David Point on this way. Coco Sound Shout may should be driven at the Ago Pamialo, the Gelumia at the Woko Kane, Jahana, Chikeme, so yen. Eddie Tudos and Mia de Bogo, Puya de Bogo, Luya de Bogoha, Majima to Nile Chichi, Judy Gujana needed. Era Tuku to Sound Shout like the Logajigo, Sound Shout be that Shituabo made. Taga, Peter the Buddha marriage and Upiana, no? Taja Coco Gawe, Sound Shout and Logajigo, Sound Shout be that Chites or Lacanyabi. At a tributan de Alivago, Pamia Jembe. No? Ho, Turovago, Sound Shout and Coco Gawe, Sound Shout be that Chitted. Era Babiola Lesodo. Metta, Garuna, Murita, Ubeka, Jemazu de Ari, Nitayango Sura. Alono Tatuari, Pian Kenya Vazi, no? Jamaji Konya Vazi, Nalosi, one Yanya Vazi, Tata Logaji Kulongo, Kuya Mitta and Sonshao Nera. Hola. Ever Kuya Mitta and Duruago, Sonshao like Chin, Divini, Kuku Gawa with a Sonshao Pinap City. Eri Mittadi, Duruago, Sonshao like that, Ne Kuku, Sonshao be like that. Hoyala. Taja Uzino Jangani de Maro. Oh, don't let the sheet, Nanley Jigo, the Zondia of the Bogo, late mail, Jusa Mesue, Nanley Jiga or Quilly Dama, who do ye let the by my Jatama. Edlu Mitta Aji de Bogo, the Zondia of Jantane, Jusa Mare, Amadota, Hola, Nasuna Wariga, Dokaya on Lumesue. Do these and Dokaya like a Mitashin Surabama, Mchifu, Tabiora. Suluraga. Tata Logajigo, Mita Asashi, to the Mountain, Kagwe, Sound Shout, Nijin, Divine, Coco, Kagwe, Sound Shout, be that shit. No, a pian lambo, no? The Rivitan Guadagado, Coco, Sound Shout, to the Vago, Sound Shout, be that shit. Mita Guadagado, to the Vago, Sound Shout, like Coco, Sound Shout, be that shit. Hola, Taja, Sia the vet nail, Biore Zaga, the vet Zaga, the imitant, Dambo, she. Siagale, Siago, Sia Sound Shout. General General Sound Shout me. Dini Piagojigo, Omianswa Piabiro, Kajingo, Lucuswan, Jaja Lime, the Vega, the Biogera, Eraga, Dodan the boat. Hola. Nabiro Uzino, Baking Yaman, the Tibetan, should I die. The Tibetan, they are the Baking Yan, Nemiva, Suradina, but the Biro, not a Dodan the bowl of your Oma. Hola. At the Uzino Betama Jojene. Baking Yama, the Tibetan, Sura, and Pata de Todanga, Padodan Lesura. The Kunaki Todan, no? The Kunaki Todan, Rachadaru, the Kadunga Chike Buddha Lego Piopiame. The Kadunga, even Archie, the thing at the Gonga, belong at the Gongo, 2 year, even Chomiare, Chile, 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 a Champagne, Dochilala. No? Dochila be the Tutinea, Tembiro Same, so the Gomiki and the Pianduarabo. Pianduaro, Eddie Chile Jagani, a shingly palare, below Maga, More, below Mule Suro, Marudan and Bunga Nere Ludi, Marudan and Jetty Nere Ludi, the Keluda, Not a pay, Niama, Nige Mesue, Ding a Hangago, Panto Chinga, Sonai Mamho, sit 2 Jena and Chili me. Macani on Biolina, let you come Chimebo. Hola. The Keluda, a pop by it, a Baizan name Yamanga, Nige Mesue, Ding a Hangago, Dilo Nation Namamo, sit 2 Jena and Chili me. And I would the power of Bionero, Ding a Gamakanimu. Malavli Malosane, me a pie, a Bainza, a Mui, name ye should have been the Adobjo. Alubjoro, belong a gachi de Jagani, who take a Jadia, a pop by it, a Bainza, name ye made, and a Nachesaya name ye. Edulus and Shizi. Mengo Arinia won't appear look at Mengalaka Pelunina Mamalusia Manari Adari Nembo, no? Erane, Bilonga go take a Yare Piancha.
ပြန်ချပြီးတော့မင်းအရန်သင်းဖြစ်ပြီလားအေးအရန်သင်းဖြစ်ပြီဘီလုံငက်ကထဲခဲပေါ်မှာမရက်တယ်ယုံကြည်မှုအပြည့်နဲ့သူ့ရဲ့ပိုင်တဲ့နယ်မြေကိုသူကြောတော်နာခံပြုထားတာကိုဟုတ်လားအဲ့ဒီလိုလဲပြောတော့သင်္ကက်ကအမြင့်ကြီးကိုပြန်တက်သွားတယ်အမြင့်ကြီးကိုပြန်တက်သွားပြီးတော့တခါတည်းအင်မတန်ပြင်းထန်တဲ့အရှိန်နဲ့အတောင်မှနှစ်ဘက်ကိုရှက်ပြီးတော့တစ်ချိန်နဲ့ထိုးထုတ်လိုက်တာအဲ့ဒါကိုဘီလုံငက်ကလုံးဝမကြောက်ဘူးလာခဲ့ဒါငါနေရလာခဲ့စိန်ခေါ်တာအင်မတန်နီးတဲ့အချိန်ရောက်ပြီဆိုတော့မှရွှတ်စွတ်တခါတည်းအောက်ကထဲခဲပါကြတဲ့ဝင်သွားတာဟုတ်လားအဲ့ဒီမှာသိငှက်ဟာသူ့ရဲ့ရင်ဘတ်နဲ့ထဲခဲဘတ်နဲ့ပြင်းထန်စွာတိုက်ပြီးတော့ကြီးကျယ်တဲ့ဒုက္ခကိုရတယ်သိငှက်ရှုံးလားဟုတ်လားအဲ့ဒီမှာမြတ်စွာဘုရားကစိတ်သားတို့တဲ့ကိုယ်နေရာမဟုတ်ဘဲနဲ့ပြိုင်ဆိုင်မယ်ကျက်စားမယ်ဆိုရင်အဲ့ဒီသိငှက်ဟာဒုက္ခရောက်တယ်လို့ဒုက္ခရောက်ရလိမ့်မယ်ဒါကြောင့်ကိုယ်နေရာကိုယ်နေပယ်ဆိုတာရှိတယ်ကိုယ်နေရာကိုပဲနေကြမြတ်စွာဘုရားကဒါကြောင့်နေရာဆိုတာအင်မတန်အရေးကြီးတယ်နော်ပြောရင်တရားတွေရှည်ရုံပဲဗျာဟုတ်လားနေရာဆိုတာအင်မတန်အရေးကြီးပါတယ်အဲ့ဒီမှာမြတ်စွာဘုရားကအဘဘုရားရဲ့အပိုင်စားအမွေအနှစ်ကိုယ်ပိုင်နေမြေဆိုတာတတိပဋ္ဌာန်တရား၄ပါးကိုပြောတာတဲ့ဟုတ်လားတတိပဋ္ဌာန်တရား၄ပါးသည်အဘဘုရားရဲ့အပိုင်စားအမွေအနှစ်ခုနတုန်းကဘီလုံးငှက်လေးရဲ့ထေခဲပတ်နေရာလို့ပေါ့ဟုတ်လားရန်သူကြောက်เสียမလို့နော်တတိပဋ္ဌာန်တရား၄ပါးတည်းဟူသောကျက်စားရနေမြေမှာကျက်စားမယ်ဆိုလို့ရှိရင်မာရဲ့ဝင်ရအခွက်အပေါက်ကိုမရနိုင်ဘူးတဲ့လောဘလည်းမနှိမ့်ဆက်နိုင်ဘူးဒေါသလည်းမနှိမ့်ဆက်နိုင်ဘူးဒေဝပုဒ္ဒမန်ဆိုတဲ့မာနလည်းမနှိမ့်ဆက်နိုင်ဘူးကိလေသာမန်လို့ခေါ်ရတဲ့လောဘဒေါသလည်းမနှိမ့်ဆက်နိုင်ဘူးအင်မတန်လုံခြုံတဲ့စိတ်ချရတဲ့ကိုယ်ပိုင်နေမြေအဲ့ဒါဘာကိုပြောတာလဲတတိပဋ္ဌာန်တရား၄ပါးကိုပြောတာကိုယ်နေမြေမဟုတ်ဘူးသူတစ်ပါးနေမြေကိုသွားကျက်စားမယ်ဆိုရင်ဒုက္ခရောက်မေးတဲ့သူတစ်ပါးပိုင်နဲ့သူတစ်ပါးနေမြေဆိုတာဘာပြောတာလဲဆိုတော့ချစ်ခင်ပွဲမျက်နှိုးပွဲနှစ်သက်ပွဲလိုလားပွဲတန်တပွဲဖြစ်တဲ့အစဉ်မျိုးစုံယူပါယုံအတန်မျိုးစုံတတ္တာယုံအနတ်မျိုးစုံခန္ဓာယုံအကြတာမျိုးစုံရတ္တာယုံအတွေ့အထိမျိုးစုံဖုဒ္ဓဘာယုံအဲ့ဒီကာမဂုဏ်၅ပါးလိုလားနှစ်သက်ပွဲအာယုံတွေကိုသူတစ်ပါးနေမြေလို့ဆိုတာတဲ့ဒါပိတ္တောကကိုဉာဏ်နဲ့ကိုချက်ပြီးတော့စဉ်းစားရမှာပေါ့နော်သူတစ်ပါးနေမြေကိုကျက်စားမယ်ဆိုရင်ဒုက္ခရောက်တယ်လို့ဒီအာယုံ၅ပါးကိုလိုက်စားမယ်ဆိုရင်နောက်ဆက်တွဲမသိမ့်ပိုက်ချင်မှာပဲနဲ့သိမ့်ပိုက်ရမယ်ဒုက္ခဆက်အမြဲတမ်းလည်နေလိမ့်မယ်ဒါသဘောပေါက်လို့ရပါတယ်ဒီကိစ္စဟုတ်ရဲ့လားအေးအဲ့ဒီတော့ဦးဇင်းတို့အတူချုပ်ကလေးတွေပဲပြောမှာနော်အဘဘုရားရဲ့အပိုင်စားအမွေနှစ်ကိုယ်ပိုင်နေမြေဆိုတာတတိပဋ္ဌာန်တရား၄ပါးဟုတ်ရဲ့လားအန္တရာယ်ရှိတဲ့သူတစ်ပါးနေမြေဆိုတာကလိုလားနှစ်သက်ဖွယ်အာယုံ၅ပါးဟုတ်ရဲ့လားဧဒါကိုချက်ထွင်ပြီးတော့ဉာဏ်ရှင်းအောင်တွေးနိုင်ကြပါစေအဲ့ဒါတကုဏကိသုတ်တံပေါ့နောက်ပြီးတော့ဒီသုတ်တံနဲ့သဘောသွားခြင်းတူတဲ့သုတ်တံတစ်ခုမကတသုတ်တံနဲ့ဘဟုတုတ္တရှိစေဖို့ဦးဇင်းတို့ထပ်ပြီးတော့ပြောမယ်သဘောသွားခြင်းကတော့သိပ်မထူးပါဘူးဟုတ်လားစိတ်သားတို့တဲ့ဟိမဝန္တာတောမှာမြောက်တွေလည်းမကျက်စားနိုင်တဲ့လူတွေလည်းမကျက်စားမသွားလာနိုင်တဲ့အင်မတန်ကြမ်းတမ်းခက်ခဲနဲ့နေတဲ့နေရာတွေရှိတယ်တဲ့ကြောက်ကဘာကြီးတွေတောနဲ့ကြီးတွေပေါ့နော်မြောက်တွေလည်းမကျက်စားနိုင်ဘူးလူတွေလည်းမကျက်စားနိုင်ဘူးနောက်ပြီးတော့မြောက်တွေသာလည်းကျက်စားနိုင်ပြီးတော့လူတွေမကျက်စားနိုင်တဲ့နေရာလည်းရှိတယ်ဟုတ်တာပေါ့မြောက်တွေကလူတွေတဲ့တောထဲမှာဆွမ်းတယ်လीမြောက်တွေသာလည်းကျက်စားနိုင်တယ်လူတွေကတော့မကျက်စားနိုင်ဘူးနှစ်နေရာရှိပြီနော်နောက်ထပ်မြောက်တွေလည်းကျက်စားနိုင်တဲ့လူတွေလည်းကျက်စားနိုင်တဲ့နေရာဆိုတာလည်းရှိတယ်တဲ့အဲ့ဒီနေရာတော့တခါတလေမြောက်တွေကလည်းကျက်စားတာပဲလူတွေကလည်းတခါတလေလာတာပဲအဲ့ဒါလို့မြောက်ရောလူရောကျက်စားနိုင်တဲ့နေပယ်နေရာမှာလူတွေကမြောက်တွေရဲ့အသားကိုစားဖို့ဆိုပြီးတော့မြောက်တွေကိုထောင်ချောက်ဆင်ပြီးတော့ထားတယ်ဘာနဲ့ထောင်လဲဆိုတော့မြောက်နှဲစည်းနဲ့ထောင်ထားတယ်တဲ့အင်မတန်စိတ်ကတဲ့အရာတစ်မျိုးပေါ့နော်အဲ့ဒီလိုမြောက်နှဲစည်းနဲ့ထောင်ထားတော့လူတွေမနေနိုင်ဘဲနဲ့မြောက်ဒေသနဲ့နေနိုင်တဲ့နေရာမှာမနေကြဘဲနဲ့အင်မတန်ချော့တယ်လျှက်ပေါ်လော်လီတဲ့မြောက်တွေကရှိသေးတာဟုတ်ဗျတခါတလေကြတော့လည်းပဲတည်ငြိမ်တယ်လို့ဆိုပေမဲ့လို့တချို့တည်ငြိမ်တဲ့မြောက်တွေကလည်းပဲအစာအာဟာရအလျော်စွာလူတွေကျက်စားနိုင်တဲ့နေရာကိုလည်းလာသေးတာဟုတ်ဗျဟုတ်လားအဲ့ဒီတော့မြတ်စွာဘုရားဘာဆက်ဟောလဲဆိုတော့လျှက်ပေါ်လော်လီခြင်းမရှိတဲ့တည်ငြိမ်တဲ့လိမ်မာတဲ့မြောက်တွေကတော့တဲ့အဲ့ဒီမြောက်နှဲစည်းကိုမြင်တော့အဝေးကနေရှောင်သွားတယ်တဲ့ဟုတ်လား
လျက်ပေါ်လော်လီတဲ့တည်ငြိမ်ရေးမရှိတဲ့မိုက်မဲတဲ့မြောက်တွေကတော့အဲ့ဒီမြောက်မဲစည်းကိုမြင်တော့ဘာလည်းမသိဘူးဆိုပြီးတော့ညာဘက်လက်နဲ့အရင်စပြီးတော့ကင်လိုက်တယ်ကင်လိုက်တာနဲ့တပြိုင်တည်းသူအဲ့ဒီညာဘက်လက်လုံးဝလှုပ်လို့မရတော့ကတ်သွားပြီကတ်သွားတော့ငါရဲ့ဒီလက်တစ်ဖက်ကိုလွတ်စီအံ့ဆိုပြီးတော့နောက်ထပ်လက်တစ်ဖက်နဲ့ထပ်ပြီးတော့ကင်လိုက်တယ်တဲ့အမှန်ကတော့ဟိုဘက်လက်ကလေးနဲ့ထောက်ပြီးတော့ဒီဘက်လက်ကိုသူဆွဲလိုက်တာပါပဲဒါပေမဲ့ဒီဘက်လက်မကျွတ်တဲ့ပြင်နောက်ထပ်ကင်လိုက်တဲ့လက်ပါထပ်ပြီးတော့ကတ်သွားတယ်လက်နှစ်ဖက်ကိုလွတ်စီအံ့ဆိုပြီးတော့ခြေထောက်တစ်ဖက်ကလေးနဲ့လှမ်းထောက်ပြီးတော့ယုံကြည်လိုက်တယ်အဲ့ဒီခြေထောက်တစ်ဖက်ပါညှိသွားတယ်ခြေနှစ်ဖက်လက်နှစ်ဖက်နဲ့ခြေတစ်ဖက်ကိုလွတ်စီအံ့ဆိုပြီးနောက်ထပ်ခြေတစ်ဖက်နဲ့ထောက်ပြီးတော့ယုံလိုက်တယ်ခြေနှစ်ဖက်ကောလက်နှစ်ဖက်ကောကတ်သွားတယ်ခြေလက်တို့ကိုလွတ်စီအံ့ဆိုပြီးတော့နှုတ်သီးနဲ့ထိုးပြီးတော့ယုံကြည်တယ်နှုတ်သီးပါကတ်သွားတယ်ဟုတ်လား၅ခုသောအရာတို့ဖြင့်နှောင်ဖွဲ့ပြီးသားဖြစ်သွားတယ်တဲ့လုံးဝလှုပ်လို့မရတော့အဲ့ဒီမှာမိုးဆိုးကရောက်လာပြီးတော့အဲ့ဒီမြောက်ကိုဖမ်းရိုက်တက်ပြီးတော့တစိုးနဲ့ထိုးမိခင်ပြီးတော့လူရှိရာရက်ကိုယူပြီးတော့ထွက်ခွာသွားတယ်တဲ့ရှင်သားတို့တဲ့ကိုယ်နေရာကိုယ်ဒေသကိုယ်ပိုင်နဲ့မဟုတ်တဲ့နေရာမှာကျက်စားတဲ့တတ္တဝါတွေဟာအဲ့ဒီမြောက်လိုဒုက္ခကြီးစွာတွေ့တတ်တဲ့ဆင်းရဲကြီးစွာတွေ့တတ်တယ်တဲ့ဟုတ်လားအဲ့တော့ကိုယ်နေရာကိုယ်ဒေသကိုယ်ပိုင်နဲ့မဟုတ်တာဒီဘာလဲဆိုလို့ရှိရင်လိုလားနှစ်သက်ဖွယ်အာယုံ၅ပါးပဲတဲ့ဒါကြောင့်ကိုယ်နေရာကိုယ်ဒေသကိုယ်ပိုင်နဲ့မှကျက်စားကြရမယ်ကိုယ်ပိုင်နဲ့ဘေးကင်းရာနေမြေဆိုတာတတိပဋ္ဌာန်တရား၄ပါးကိုပြောတာတဲ့ဟုတ်လားဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့ကိုယ့်ရဲ့စိတ်ကိုဒီအာယုန်နဲ့ပတ်သက်ပြီးတော့ချိုးနှိမ်နိုင်မယ်ဆိုရင်ချိုးနှိမ်နိုင်တယ်လို့စောင့်စည်းနိုင်မယ်ဆိုရင်စောင့်စည်းနိုင်တယ်လို့တတ်တာခွင့်မရဘူးလားရတယ်မကြည့်မဖြစ်လို့မြင်ရတဲ့အရာတွေတော့ကြည့်ရမှာပေါ့မကြားမဖြစ်တဲ့အရာတွေကြားရမှာပေါ့ဟုတ်လားမစားမဖြစ်စားရမှာပေါ့သို့တော့မကြည့်လို့လည်းဖြစ်တော့မကြားလို့လည်းဖြစ်တော့မစားလို့လည်းဖြစ်တော့အရာတွေကိုစောင့်စည်းနိုင်မယ်ဆိုရင်တတ်တာခွင့်မရဘူးလားရတာပေါ့ဗျာဟုတ်လားဒီခန္ဓာကိုယ်ဟာအဝိဝိဖို့လိုအပ်တယ်ဒါလိုအပ်ချက်ကြီးပါနော်အေးဒါပေမဲ့ခန္ဓာကိုယ်ကြီးကတော့ဘာရောင်လေးမှဘာအစာလေးမှလို့မတောင်းဆိုပါဘူးဟုတ်လားအဲ့ဒါလို့နောက်ထပ်ဆက်ပြီးတော့ဖြစ်လာတဲ့ကိစ္စကတော့အာယုန်ရဲ့ပုံမှာစိတ်ရဲ့ဆက်ဆော့မှုစိတ်ရဲ့မတည်ငြိမ်မှုလျှက်ပေါ်လော်လီမှုလို့ပြောလို့မရဘူးလားအေးခန္ဓာကိုယ်ကတော့ရိုးရိုးအာဟာရကိုတောင်းတာပါပဲဟုတ်လားဒါပေမဲ့ကိုကဘာသာလေးနဲ့မှဘယ်လိုလေးချက်ထားတာမှခက်ကပို့ပြီးတော့ဆန်းကဆမ်းပါပြီးတော့နဲ့ဟုတ်လားအဲ့ဒါလိုမျိုးအာယုန်နဲ့ပတ်သက်ပြီးတော့မထိန်ချုပ်ရင်မထိန်ချုပ်နိုင်တဲ့လောက်ဒုက္ခမရောက်ပေဘူးလားရောက်တယ်ဒါအပေါ်ယံလေးပြောတာနော်ဒါကြောင့်လူငယ်တွေဒီအာယုန်နဲ့ပတ်သက်ပြီးတော့ထိန်နိုင်သိနိုင်ရင်ထိန်နိုင်သိနိုင်တဲ့လောက်ပြစ္ဆုတ်ပံတန်တရားနှစ်ဖြားအကျိုးစီးပွားကြီးပါတယ်ဟုတ်လားမထိန်နိုင်မသိနိုင်ရင်တော့မထိန်နိုင်မသိနိုင်တဲ့လောက်ပြစ္ဆုတ်ပံလည်းဆင်းရဲကြလိမ့်မယ်တန်တရားလည်းဆင်းရဲကြလိမ့်မယ်ဒါကြောင့်ကိုယ်နယ်မြေမဟုတ်ပါဘူးအန္တရာယ်ကြီးပါတယ်ဟုတ်ရဲ့လားအေးကိုယ့်ရဲ့နယ်မြေဘေးကင်းရာနယ်မြေကတော့ဘာတော့တတိပဋ္ဌာန်တရား၄ပါးဟုတ်ရဲ့လားအေးအဲ့တော့ဦးဇင်းတို့ဘေးကင်းရာနယ်မြေဆိုပြီးတော့ပြောလိုက်တာသုတ်တန်2ခုဟုတ်လားအေးနောက်ပြီးတော့သာသနာတရားတတိပဋ္ဌာန်တဲ့ဟောမြတ်စွာဘုရားလက်ထက်ကအညတရဗြဟ္မဏလို့ဆိုတဲ့မထင်ရှားတဲ့ပုံနာတယောက်မြတ်စွာဘုရားကိုလာပြီးတော့လျှောက်ဖူးတယ်မြတ်စွာဘုရားပြိဋိဘံစံပြီးတဲ့နောက်မှာအင်မတန်မြင့်မြတ်စင်ကြယ်တဲ့ဒီသာသနာတော်မြတ်ကြီးအရှိခန့်ပြီးတော့တည်တံ့ခြင်းရဲ့အကြောင်းကဘာလဲသာသနာတော်မြတ်ကြီးမြန်မြန်ကွယ်ခြင်းရဲ့အကြောင်းကဘာလဲမေးတာဗျပိဋကတို့ဗုဒ္ဓဘာသာဝင်တွေဆိုတော့ကိုယ့်ဘာသာကိုယ့်သာသနာကိုချစ်မြတ်နိုးကြတဲ့ပုဂ္ဂိုလ်ကြီးပါပဲဟုတ်လားကိုယ်သာသနာကိုကမ္ဘာလောကကြီးကနေမြန်မြန်ပျောက်ကွယ်သွားစေခြင်းတဲ့လူတော့မရှိပါဘူးဟုတ်လားအဲ့လိုမျိုးသာသနာကိုရှည်ကြီးတည်ခြင်းနဲ့အကြာကြီးတည်ခြင်းနဲ့ဆိုရင်ဘာလို့ရမှာလဲဆိုတဲ့အဖြေပေါ့အဲ့ဒါမြတ်စွာဘုရားဘယ်လိုဟောလဲဆိုတော့တတိပဋ္ဌာန်တရား၄ပါးကိုကျင့်ဖန်များစွာပွားများအားထုတ်ခြင်းမပြုရင်သာသနာမြန်မြန်ကွယ်မယ်တဲ့ဟုတ်လားတတိပဋ္ဌာန်တရားကိုကျင့်ဖန်များစွာပွားများအားထုတ်ခြင်းပြုရင်သာသနာအကြာကြီးတည်မယ်တဲ့ဟုတ်တာပေါ့ပိဋကတို့စဉ်းစားကြည့်တတိပဋ္ဌာန်တရား၄ပါးကိုပွားများရင်ပွားများသလောက်စိတ်ရဲ့အေးချမ်းတဲ့တရားရဲ့အရာသာဓမ္မရတ္တကိုမခံစားရပေဘူးလားခံစားရတယ်ဓမ္မအရာသာကိုခံစားရရင်ခံစားရသလောက်အဲ့ဒီပုဂ္ဂိုလ်ကသူသိတဲ့အသည့်တွေကိုမပြောဘဲနေနိုင်မှာမလားမနေနိုင်ဘူးဒါကြောင့်တရားတော်ရဲ့ဂုဏ်မှာလေအေဟိပတိကလာလုတ်ကြည်စမ်းပါလို့တိုက်တွန်းတိုက်တဲ့ဂုဏ်မရှိဘူးလားရှိတယ်အ ਨੇ ဆုံးတော့ကိုယ်ပေါ်မှာမေတ္တာရှိတယ်လို့ကိုယ်ကလည်းမေတ္တာရှိတယ်လို့ကိုယ်စကားကိုနားထောင်မယ်လို့ထင်ရတဲ့လူတွေကိုတော့ပြောမိတာပဲ
ဟုတ်လားလုပ်ကြည့်စမ်းဟုတ်လားအဲ့ဒါလိုမျိုးကိုတရားအားထုတ်လို့အေးချမ်းအောင်နေလိုက်ချင်းသည်ပင်လျင်သူသိတဲ့တရားကိုဖြန့်ဝေမှာဖြစ်တဲ့အတွက်ကြောင့်လောကကြီးမှာသူတော်ကောင်းတရားနဲ့စိတ်သုံးမသွားနိုင်ဘူးဟုတ်ရဲ့လားဒါကြောင့်သတိပဋ္ဌာန်တရား၄ပါးပွားများခြင်းသည်သာသနာအရှိတည်ခြင်းရဲ့အကြောင်းတရားပါတဲ့သာသနာတည်ခြင်းသာသနာကွယ်ခြင်းရဲ့အကြောင်းတွေကိုများစွာဟောထားတာရှိပါတယ်အဲ့ဒီများစွာထဲကဒါကရှုထောင့်တစ်မျိုးပေါ့နော်တရားဆိုတာစုံအောင်သိဖို့လိုတယ်လို့ထင်တယ်နော်သာသနာကွယ်ခြင်းရဲ့အကြောင်းတွေနောက်ထပ်အများကြီးရှိပါတယ်သာသနာတည်ခြင်းရဲ့အကြောင်းတွေလည်းပဲအင်္ဂုတ္ထုမှာဟောထားတယ်အများကြီးရှိတယ်ဟုတ်ရဲ့လားထားပါတော့အဲ့တော့သာသနာတည်ခြင်းနဲ့ဆိုရင်သတိပဋ္ဌာန်တရားရှုထောင့်ကပြောမယ်ဆိုရင်သတိပဋ္ဌာန်တရားကိုပွားများရမယ်တနည်းအားဖြင့်မိမိတို့သတိပဋ္ဌာန်တရားကိုရှုမှတ်ပွားများနေခြင်းသည်ပင်လျင်သာသနာတည်အောင်လုပ်နေတာတနည်းအားဖြင့်သာသနာပြုနေတာဟုတ်လားဒါကတစ်မျိုးနောက်ပြီးတော့မြတ်စွာဘုရားချက်သားတို့အမြိုက်နိဗ္ဗာန်ကိုမဆုံးရှုံးစေနဲ့တတိပဋ္ဌာန်တရား၄ပါးကိုချွတ်ချော်စေသောပုဂ္ဂိုလ်သည်အမြိုက်နိဗ္ဗာန်ကိုချွတ်ချော်စေတဲ့ပုဂ္ဂိုလ်တွေပဲဆိုလိုတာကတတိပဋ္ဌာန်နဲ့လွဲရင်နိဗ္ဗာန်နဲ့လွဲလိမ့်မယ်လို့ပြောတာဒါကဟောကြားချက်အတူလေးတွေကိုပြောနေတာနော်နောက်ဆုံးဦးဇင်းတို့ဏိဂုံးကျုပ်ပြောဖို့အချိန်ရောက်လာပြီနော်ဏိဂုံးကျုပ်ဦးဇင်းတို့ဘယ်သုတ်တန်နဲ့ချုပ်ခြင်းလဲဆိုတော့ဗျမ္မသုတ်တန်နဲ့မြတ်စွာဘုရားဖြစ်ပြီးတော်မူကားစဥရဝေလာတော့နေရင်စရာမြေကမ်းပြီးအဇပါလညောင်မင်းရဲ့အောက်မှာသတင်းသုံးတော်မူစဉ်တဲ့တိတိကျကျဘုရားပြန်ပြီးတော့ဟောထားတာပေါ့စိတ်သားတို့တဲ့အဲ့ဒီတုန်းကငါအကြံတစ်ခုဖြစ်တယ်တဲ့တပါးတဲ့သတင်းသုံးရင်နဲ့ဘာကြံတယ်လဲဆိုတော့တတ္တဝါတွေရဲ့အတွင်းတန်တာမှာဒုက္ခပေးနေတဲ့ညှဉ်းနှွမ်းကြောင်းကိလေသာတရားတွေကစင်ကြယ်ဖို့အတွက်တတိပဋ္ဌာန်ဒီတစ်ခုတည်းသောလမ်းပဲလို့ငါစဉ်းစားနေတယ်တဲ့ဏိဒန်းတုံးကပြောခဲ့ပြီနော်ဏိဒန်းတုံးကတော့မဟာသတိပဋ္ဌာန်သုတ်ထဲမှာပါတဲ့စကားကိုပြောတာပါတူပါတယ်နောက်ဘာဆက်စဉ်းစားလဲဆိုတော့တတ္တဝါတို့ရဲ့စိုးရိမ်ခြင်းငိုကြွေးခြင်းကိုလွန်မြောက်ခြင်းတယ်ဆိုလို့ရှိရင်သတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်လို့ငါစဉ်းစားတယ်တဲ့နော်တတ္တဝါတို့ရဲ့ဆင်းရဲခြင်းဒုက္ခကိုဆင်းရဲခြင်းဒုက္ခစိတ်ဆင်းရဲခြင်းဒေါမနတတရားတွေချုပ်ငြိမ်းသွားခြင်းတယ်ဆိုရင်လည်းသတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်မဲ့ဉာဏ်ဘုံဉာဏ်တို့ရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုကျင်တယ်ဆိုရင်လည်းတတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်လို့ငါတပါးတည်းစဉ်းစားခြင်းနဲ့နှလုံးသွင်းနေတယ်တဲ့အဲ့ဒါလို့စဉ်းစားနေတဲ့အခိုက်မှာတဟံပတိပြမာကငါစိတ်ကိုသူ့စိတ်နဲ့တိပြီးတော့တဲ့ကိုယ်တဲ့လက်ကိုဆန့်လိုက်တယ်လို့ဆန့်တဲ့လက်ကိုကိုယ်လိုက်တယ်လို့တခါတည်းရုပ်တရက်အလွန်လျင်မြန်တဲ့နှုံးနဲ့မြတ်စွာဘုရားရဲ့ရှေ့မှာရောက်လာတယ်တဟံပတိပြမာကရောက်လာပြီးတော့မြတ်စွာဘုရားကိုလက်အုပ်ချီပြီးတော့လျှောက်တယ်ဘုန်းတော်ကြီးတော်မြတ်စွာဘုရားကောင်းသောစကားကိုဆိုတော်မူသောမြတ်စွာဘုရားအရှင်ဘုရားပြောဆိုတဲ့စကားဟာပြောဆိုတိုင်းမှန်ပါ၏ဤအတိုင်းမှန်ပါ၏ထောက်ခံတာဗျသိလားထောက်ခံပြီးတော့အဲ့ဒီခုနှစ်ချက်ကိုသူလည်းအသေးစိတ်ထပ်လျှောက်ပြီးတော့မြတ်စွာဘုရားကိုဂါထာလေးတစ်ပုဒ်ရွတ်ပြီးတော့ဏိဂုံးကျုပ်လျှောက်တယ်ဧကာယနောဇာတိခယတတ္တိမက္ကံပဇာနာတိဟိတာနုကံပိဧတေနမဂ္ဂေနတရိန်သူပုဗ္ဗေတရိတန္တိယေစတရန္တိဩဃံဒီဂါထာလေးမြတ်စွာဘုရားကိုလျှောက်တာပေတတို့တတိပဋ္ဌာန်တရား၄ပါးပွားများခြင်းစိတ်ဖြစ်အောင်ကိုအားရှိအောင်စဉ်းစားဖို့အတွက်ဒီဂါထာလေးကိုအစဉ်ကရွတ်ပြခြင်းတာဟုတ်လားဧကာယနောဇာတိခယတတ္တိမက္ကံပဇာနာတိဟိတာနုကံပိဇာတိခယတတ္တိဇာတိရဲ့ဂုံရဇာတိဆုံးရာနိဗ္ဗာန်ကိုသိတော်မူမြင်တော်မူသောဟိတာနုကံပိအကျိုးစီးပွားဖြင့်တတ္တဝါတို့ကိုတနာကျင်နာတော်မူလေစောင့်ရှောက်တော်မူလေရှိပေသောမြတ်စွာဘုရားသည်ဧကာယနံဒုက္ခငြိမ်းချမ်းတစ်ခုတည်းသောလမ်းဖြစ်တဲ့မေဃံတတိပဋ္ဌာန်ဒီဟုသောလမ်းစဉ်ကိုပဇာနာတိသိတော်မူမြင်တော်မူပြီဇာတိကုံရနိဗ္ဗာန်ကိုသိတော်မူတဲ့တတ္တဝါတို့ကိုအစဉ်သနာတော်မူတဲ့အကျိုးစီးပွားဖြင့်စောင့်ရှောက်တော်မူတဲ့မြတ်စွာဘုရားဟာတဲ့ဒုက္ခခတ်သိမ်းချုပ်ငြိမ်းဖို့အတွက်တကြောင်တည်းသောလမ်းဖြစ်တဲ့တတိပဋ္ဌာန်လမ်းစဉ်ဆိုတဲ့လမ်းကိုသိတော်မူမြင်တော်မူတဲ့ဧတေနမဂ္ဂေနထိုလမ်းဖြင့်ပုဗ္ဗေရှိကာလတုန်းကရေစအကျင့်အရိယာသူတော်ကောင်းတို့သည်ဩဃလေးပြတန်တရားကိုတရိန်သူကူးမြောက်တော်မူခဲ့ကြကုန်မည်ရှိတုန်းကဘုရားပြည့်စေကဗုဒ္ဓယဟန္တာအရှင်မြတ်တွေသူတော်ကောင်းကြီးတွေဒီတတိပဋ္ဌာန်ဒီဟုသောလမ်းစဉ်ဖြစ်မဲ့ဩဃလေးကံရေပြင်ချမ်းကိုကုခတ်တော်မူခဲ့ကြတယ်တဲ့ဒုက္ခတန်တရားရဲ့တစ်ဖက်ကံလို့ဆိုရတဲ့နိဗ္ဗာန်ကိုရောက်ဖို့အတွက်ဒီလမ်းကနေသူတို့လျှောက်လမ်းပြီးတော့သွားခဲ့ကြတာဟုတ်လား
Anagati anaga kala na yesa ajanturo gaundo tilebe. Edina megina idadibatan deyadi udo lanzim phen. Oga legam yebin jango. Taritandi kumyauto muja bagulatan. Now anagama, Muno mujame, Pito mujame, to get a ria to those in Jiri halebe. Oga lebia, Tandea lokoyare, Diduka bele jigo. Tributan deadi the lands and ship, good cut long yao twage, twat jamaba. Dilan ebe to do, Kumyao jama. Hola. Eda the hijaku akana le jesa a jambu godo dilebe, jesa a janturo gaundo dilebe. Edina megina, either divitan dea liva diu dolan zemshen. Oga legam jibiango. Taradi gumyauto muja gonze. A kuturo so that Boguri halebe. Ditania was saying a lumia for a dress. Dokari go Jola 9 book a dress. Did the divitan dea liva diu do lampshen. Gumyao neja zeva. Hola. A day, naga, pisopa. Shiroma Duragoni Dilane, Lomia, Kukatwa Javi. Now my Shidomuja Duragoni had a Dilane, Kumyao Dwajamba. A cook Duragon so the Bokuri Hale, Dilane, Kumyao do, Mujaze, Tambidi Jamajiga, Yaswa Piago Mishavula, Shouty, Tajam Bida Bonduragano. A simple agency got a simple agency go Kumyao Dwajane Soya. No? Pulang Yinga, the agency go Kumyao Dwajane Soya. Super chinga ne nyenjan nyenzi ko kumyao twa chin ne so yin bel lan sin ka ku ya tatipathana lan sin ka le kumyao ya me tatipathana soda ba le soda pyo kai pi ba bi no ado chuk ko khanda ye ajaung ko aman atain ti aung josa athau taဟုတ်ရလားအရှိကိုအရှိအတိုင်းအမှန်ကိုအမှန်အတိုင်းတနည်းအားဖြင့်ဒုက္ခကိုဒုက္ခပဲလို့သိအောင်ကြိုးစားပြီးတော့တဏှာလောဘကိုခွာချနိုင်ဖို့ကြိုးစားကြတာပေါ့ဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ကိုရှင်တရားဟောတာတဏှာကြီးခွဲတော့မယ်နော်တော်တော်လေးလဲစုံသွားပြီလို့ထင်ပါတယ်ဟုတ်လားတတိပဋ္ဌာန်ဂုံကြီးတဲ့ပြောခဲ့တာတွေကိုပြန်ပြီးတော့အနှစ်ချုပ်ကြည့်မယ်နော်တတိပဋ္ဌာန်တရား၄ပါးကိုရရှိနိုင်ပွားများမယ်ဆိုရင်ရရှိနိုင်တဲ့အကျိုးတရားဘယ်နှပါလဲ9ပါးစိတ်ဓာတ်တွေလုံးဝတန့်ရှင်းစင်ကြယ်သွားလိမ့်မယ်ဆိုရင်ကိုကြွေးခြင်းတွေကိုလွန်မြောက်သွားလိမ့်မယ်ဆင်းရဲခြင်းကိုဆင်းရဲခြင်းစိတ်ဆင်းရဲနေနေချုပ်ငြိမ်းသွားလိမ့်မယ်အရိယာမေဉ္ဇဉ်ကိုရပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်လိမ့်မယ်9ပါးဒါကြောင့်မို့လို့တကယ်အခြေအနေစိုးစီကိုဥတည်နေတဲ့မိမိတို့ဘဝမိမိတို့ရဲ့အခြေအနေဆိုးဝါးတဲ့အခြေအနေတွေနဲ့ကျုံလာပြီဆိုလို့ရှိရင်အာကိုရာအာထာရာအစစ်အမှန်ဖြစ်တဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများရမယ်အာကိုရမယ်မိခိုရမယ်ဟုတ်လားအာကိုရမှာတတိပဋ္ဌာန်ဆိုပြီးတော့ကိုယ်ကိုယ်ချင်းတွေဝေဒနာတွေနဲ့တွေ့လာရင်ဒါကိုပဲအာကိုပြီးတော့ရင်ဆိုင်ရမှာနောက်ပြီးတော့ဘာဟောလိုက်လဲဘေးကင်းရာမှာတတိပဋ္ဌာန်ကိုဘေးကင်းဖို့ကာကွယ်မယ်စောင့်ရှောက်မယ်ဆိုရင်တတိပဋ္ဌာန်ကိုပွားများရမယ်သူတစ်ပါးကိုမေတ္တာရှိလို့ကာကွယ်ခြင်းနဲ့စောင့်ရှောက်ခြင်းနဲ့ဆိုရင်လည်းတတိပဋ္ဌာန်ကိုပဲပွားရမ်းရပဲဟုတ်လားကိုစောင့်ရှောက်ရင်သူများကိုစောင့်ရှောက်ပြီးဖြစ်တယ်သူများကိုစောင့်ရှောက်ရင်ကိုစောင့်ရှောက်ပြီးဖြစ်တယ်ကိုစောင့်ရှောက်ခြင်းသည်တတိပဋ္ဌာန်ကိုပွားများခြင်းသူတစ်ပါးကိုစောင့်ရှောက်ခြင်းသည်မေတ္တာတရားကိုပွားများခြင်းဒါအချင်းချုပ်ပြောတာနော်အဲ့ဒါလို့နေနဲ့ဘေးကင်းရာနေမြေမှာနေထိုင်တတ်ဖို့မလိုဘူးလားလိုတယ်ဘီလုံးငှက်နဲ့တိမ်ငှက်အကြောင်းဟုတ်လားမြောက်နေစည်းကိုအငြိမ်မနေနိုင်လို့သွားကြိုက်မိတယ်မြောက်တို့ရဲ့အကြောင်းဟုတ်ရဲ့လားဒါကြောင့်အဲ့ဒီအကြောင်းတရားတွေကိုနားလည်ပြီးတော့ဘေးကင်းရာမှာတတိပဋ္ဌာန်ဟုတ်ရဲ့လားသာသနာတည်ရန်တတိပဋ္ဌာန်နော်ယောက်ျားမြတ်ဖြစ်ရန်တတိပဋ္ဌာန်ဂုံကြီးတွေပြောမှဆိုရင်ကုန်နိုင်မို့ရရှိပါမလားမရှိဘူးအဲ့တော့ဦးဇင်းတို့ဏိကုံးချုပ်ဘယ်စကားလေးနဲ့အချုပ်ချင်လဲဆိုတော့တတိပဋ္ဌာန်တရားကိုပွားများရင်ရရှိမဲ့အကျိုးတရားတွေကိုကုံအောင်မပြောနိုင်ပါဘူးဆိုတဲ့စကားနဲ့ဏိကုံးချုပ်ရတယ်ဟုတ်လားတစ်ဆက်တည်းမှာပဲတတိပဋ္ဌာန်တရား၄ပါးကိုမပွားများရင်ရရှိမဲ့အပြစ်ဒုက္ခတွေကိုလည်းကုံအောင်မပြောနိုင်ပါဘူးလို့ပဲပြောရတော့မှာဟုတ်ရဲ့လားတတိပဋ္ဌာန်နဲ့ကင်းပြီးတော့နေမယ်ဆိုရင်ဒါမဂ္ဂင်နဲ့လည်းကင်းသွားတာပဲအပမာဒနဲ့လည်းကင်းသွားတာပဲဟုတ်လားတတိပဋ္ဌာန်နဲ့ကင်းပြီးတော့မိမိရောပေါ့ဆဆနေမယ်ဆိုရင်ရရှိမဲ့အပြစ်ဒုက္ခတွေဟာကုံအောင်ပြောနိုင်မှာမလားမပြောနိုင်ဘူး
တကယ်လို့တတိပဋ္ဌာန်ကိုပွားများမယ်ဆိုရင်လည်းရရှိမဲ့အကျိုးတရားတွေကိုကုံအောင်ပြောနိုင်မှာမလားမပြောနိုင်ဘူးအဲ့ဒီစကားနဲ့ပဲဦးဇင်းတို့နေကုန်းချုပ်ကြရအောင်နော်တတိပဋ္ဌာန်တရားကိုပွားများရင်ရရှိမဲ့အကျိုးတရားကိုကုံအောင်မပြောနိုင်တယ်လို့မပွားများရင်လည်းတွေ့ရမယ့်ဆင်းရဲကိုကုံအောင်မပြောနိုင်ပါဘူးလို့ဟုတ်ရလားဒါကြောင့်ဘေးသက်ပေါင်းသူတော်ကောင်းတို့အဆုံးအစမရှိတဲ့ဂုဏ်ကျေးဇူးတို့ဖြင့်ပြည့်စုံတဲ့တတိပဋ္ဌာန်တရား၄ပါးကိုပွားများပြီးတော့မိမိတို့ဘဝရဲ့ချမ်းသာစေချမ်းသာမှကိုရအောင်ယူနိုင်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ပါစေလို့ဦးဇင်းတို့ဆန္ဒပြုရင်းနဲ့မေတ္တာပို့ပြီးတော့တတိပဋ္ဌာန်ဂုဏ်ကြီးဆိုတဲ့တရားကိုအဆုံးသတ်ကြရအောင်နော်ဘဝတုသဗ္ဗမင်္ဂလရက္ခဏုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓ ानु ဘာဝေနတရာဒုက္ခိဘဝန္တုတိဘဝတုသဗ္ဗမင်္ဂလရက္ခဏုသဗ္ဗဒေဝတာသဗ္ဗဓမ္မာနုဘာဝေနတရာဒုက္ခိဘဝန္တုတိဘဝတုသဗ္ဗမင်္ဂလရက္ခဏုသဗ္ဗဒေဝတာသဗ္ဗသံဃာနုဘာဝေနတရာဒုက္ခိဘဝန္တုတိဒေတုမကတေတရားနာပိသပေါင်းသူတော်ကောင်းတို့စားတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြနေကြကုန်သောနတ်မျက်နှာကောင်းတာပေါင်းတို့ကလည်းပဲရက္ခဏုကောင်းစွာမသွေဆောင်လျှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓ ानु ဘာဝေနကေငါဝါလူသေးစုမကပွင့်တော်မူကြတဲ့စုစုတော်တာပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ရောက်၎င်းသဗ္ဗဓမ္မာနုဘာဝေနမဲလီတံဖူလီတံနိဗ္ဗာန်ပရိယတိဟုဆိုသောစေတသောတရားတော်မြတ်တို့ရဲ့တကုတေဇောအာနုဘောတော်တို့ရောက်၎င်းသဗ္ဗသံဃာနုဘာဝေနမဂ္ဂထ၄ရောက်ဗလထ၄ရောက်ဆိုသောရှင်တော်ရိယသံဃာရှင်မြတ်တို့နဲ့တကွာသီလဘုံသမာဓိဂုဏ်ပညာဂုဏ်တို့နဲ့ပြည့်စုံတော်မူကြတဲ့သမုဒိတံဃာရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောညပါပဲခါမဆိုင်ခြင်းရှိတိုင်းဒုက္ခိကိုစိတ်တပြားချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း